ဘောဇာတက္ကရ1364ခုနှစ်ဥတုဝတ္တံကြောင့်မိုးဥတုမိုးတွင်းကာလသတင်းကျောလာဇံ34ရက်နေ့အဖိတ်နေ့2002ခုနှစ်ဆယ်လပိုင်း20ရက်နေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့အနောက်ပိုင်းခရိုင်အလုံးမြို့နယ်တစ်တော်လံရတနာရမပရိယတ်ဒီသတင်းလိုက်ကြီးအတွင်း၌ဆင်ရင်ကျင်းပပြုလုပ်အပ်သောဘုရားရှင်ကိုယ်တော်မြတ်ကြီးအလိုကြကျေးဇူးတော်ရှင်တောင်းဆုံးဓမ္မတုဒ္ဒဆရာတော်ဘုရားကြီးအဆုံးအမကိုခံယူလျက်ရတနာရမပရိယတ်ဒီသတင်းလိုက်ကြီးကျေးဇူးတော်ရှင်ဆရာတော်ကြီးဩဝါဒကိုခံယူ၍အလုံးညွတ်နိုင်နေကြကုန်သောသူတော်ကောင်းအပေါင်းတို့ကဥဆောင်၍ဆင်ရင်ကျင်းပပြုလုပ်အပ်သောတရားကိုချစ်ခင်တရားကိုနှစ်သက်တရားနဲ့မွေ့လျော်တရားနဲ့ပျော်တရားကိုမျက်နှာတရားကိုတန်ဖိုးထားလေရှိကြကုန်သောသူတော်ကောင်းအပေါင်းတို့သူပေါင်းဆင်ရင်ကျင့်ပါပြုလုပ်အပ်သောဓမ္မဒါနတရားအလူအမတဒါနအမြိတ်နိဗ္ဗာန်အလူဘွာတွင်သတင်းစဉ်တရားပွဲအနေ၌ဟောကြားအပ်သောနိကေ၅ရပ်တွင်အင်္ဂုတ္တရနိကေတိကနိဗ္ဗာန်အရကိတသုတ်တံကိုတန်စာဆင်၍ဟောကြားအပ်သောစိတ်ထားကောင်းနဲ့စိတ်ကောင်းထားတရားတော်တဲ့ပါတရားတော်ပါလေဒီလူတွေကစိတ်ထားကောင်းကျင်လာလားစိတ်ကောင်းထားကျင်လာလားဟောကြားနာကြတာပေါ့လေဒီတရားတော်ကအစိမ့်တရားသုံးလောက်ကထောက်ထားတတ်တယ်ယူဘုရားရှင်ကိုတော်မြတ်ကြီးအများပြောနဲ့ပြောရင်ခုခေတ်လူတွေသုံးတဲ့အသုံးနဲ့ပြောရင်တကားရင်ပေါ့လေ။ဘုရားရှင်ကိုယ်တော်မြတ်ကြီးမှာတော့တကားရင်တကားပြားတော့ပဲရှိမလဲသူတို့သုံးတဲ့အသုံး။အနာတပိန်တဖေးကြီးကိုဟောတော်မူခဲ့တဲ့တရား။ဒါကြောင့်မို့ဒီတရားတော်ကိုမဟောသိမီမနာသိမီဘုရားရှင်ကိုယ်တော်မြတ်ကြီးရဲ့ဂုဏ်တော်ကျေးဇူးတော်တွေကိုအာယုံပြုပြီးတော့အစိမ့်လေးရ၄ပါးဂုဏ်တော်တွေအာယုံပြုလက်အုပ်ချီးမိုးရှိခိုးကြပါဦးသို့။နယနာသူပကကာယင်ကံမသူရာဝရသရောပိတံအာမိတာကုဏာကနာဒါရံတတပလံမသူလံဝန္တိနယနာသူပကကာယင်ကံမသူရာဝရသရောပိတံအာမိတာကုဏာကနာဒါရံတတပလံမသူလံဝန္တိနယနာသူပကကာယင်ကံနန္ဒူရှိရှိခူကြသူမျက်စိဝဲပီတိဟုံဆင်လန်းအောင်သင်ဆန်းတတ်ပေကိုအင်္ဂါကြီးငယ်တို့ဖြင့်ချိုးကျွယ်ဝန်ယုံပြည့်စုံလေပြည့်စုံတော်မူပါဘိထတော်ဝါဟနယနသူပကကာယင်ကံနန္ဒူရှိရှိခူကြသူမျက်စိဝဲပီတိဟုံဆင်လန်းအောင်သင်ဆန်းတတ်ပေကိုအင်္ဂါကြီးငယ်တို့ဖြင့်ချိုးကျွယ်ဝန်ယုံပြည့်စုံလေပြည့်စုံတော်မူသောကြောင့်၎င်းမဓုရာဝရသရောပိတံဒါယချုံငိမ့်နှစ်သိမ့်နာပြောမြတ်သောတန်တော်လေရှိတော်မူပါပိထတော်ဝါမဓုရာဝရသရောပိတံဒါယချုံငိမ့်နှစ်သိမ့်နာပြောမြတ်သောတန်တော်လေရှိတော်မူသောကြောင့်၎င်းအာမိတာကုဏကနာတာရံဣတိပံမျိုးတကုတော်အလီလီတန်တုတ်ဖြီတန်ဒီခာအာပိတံသူပနာအသပြန်တာသင်္ချာကံခကနန္တတုမမအမရင်နိုင်မချမ်းနိုင်မနိုင်အကျေစုတော်အရရတုကိန်းဝပြောအောင်သူပေါင်းဒီနေရာလဲဖြစ်တော်မူပါပေသတော်ဝါအာမိတကုဏဒနာဒါရံဣတိပံမျိုးတကုတော်အလီလီတန်တုတ်ဖြီတန်ဒီခာအပိသာသူပရာအစာပြတာသင်္ချာကံခကနန္တတုမမအမရင်နိုင်မချမ်းနိုင်မနိုင်အကျေစုတော်အရရတုခိဝပြောအောင်သူပေါင်းဒီနေရာလဲဖြစ်တော်မူပါပေထတော်အတူလံတရိရာဂုံဓမ္မဂုံတို့နိုင်ပုံယူပြီးတုမရှိတာအတူလျာကျေစုဂုံအထူးတို့ဖြင့်ချီးကျူးလောက်လုံးပြည့်စုံမြညာထိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဟံသူတော်သူမြတ်လူနဲ့နဲ့တို့ရှင်နဲ့ရံရောတရားဟောမဲ့ဘုရားတပည့်တော်သည်
မယံသူရောသူမြတ်လူနဲ့နဲ့တို့ရှင်နဲ့ရမြော့တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့သည်ဝန်ဒီဝန္ဓမာမင်္ဂလာသရဏလက်ဥဒ္ဒနိုင်ကြည်သွကိုရောပူဇော်မြတ်တို့လက်အုပ်မိုး၍ရှိခိုးကြတော့ကြပါကုန်၏အရှင်ဘုရားဤမိနာဗုဒ္ဓပဏာမိနာဤသို့ဘုရားရှင်အားရှိခိုးရကြောင်းဖြစ်သောပဏာမစေတနာကြောင်းမေမအောင်သေးခင်အောင်သေးတင်၍အောင်မြင်ရမျိုးတရားဟောမဲ့ဘုရားတပည့်တော်အားလောအမကံမအောင်သေးခင်အောင်သေးတင်၍အောင်မြင်ရမျိုးတရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားတရားမင်္ဂလံတွင်ပဏ္ဍံယမံအပေါင်းအောင်ကြောင်းအောင်ရာအောင်မင်္ဂလာသည်အထုဘဝတုမြေကြီးလက်ခံမလွဲလက်သို့ဆက်ဆက်မသွေအမှန်မင်းဖြစ်ပါစေသတည်စိတ်ထားကောင်းနဲ့စိတ်ကောင်းထားလို့အမိပေးထားတဲ့အရခိတတုတ်တန်ကြီးကိုမဟုတ်သည်မီမနာသည်မီတရားတိုင်ခြင်းအစစ်ဖြစ်တော်မူသောအသိဉာဏ်သုံးလောကသောတံဘုရားရှင်ကိုတော်မြတ်ကြီးအားကုန်တော်ပုံတော်ဒီအယုံပြုလက်အုပ်ချီမှုရှိခိုးလို့ပြီးမိမိတို့လိုလားတောင်းကြတဲ့အာတိတပထနာအောင်ဆုမင်္ဂလာလေးတောင်းစုပြုပြီးတော့တရားတော်ကိုဟောကြားစို့နာကြားစို့ဆိုတော့စိတ်ထားကောင်းနဲ့သိတယ်နော်စိတ်ထားကောင်းဆိုတာသိတယ်နော်စိတ်ကောင်းထားဆိုတာဒီလူတွေကစိတ်ထားကောင်းတာလားစိတ်ကောင်းထားတာလားစိတ်ထားတော့မကောင်းဘူးပေါ့အနှစ်ခုစလုံးနဲ့ဒါကြီးကတော့ဖြစ်နှစ်ခုစလုံးနဲ့အခါတပါဘုရားရှင်ကိုယ်တော်မြတ်ကြီးဆံမောက်အနာတပိန်တထေးကြီးရောက်လာ။ကျောင်းတကာဆိုတော့သူ့ကျောင်းသွားတာပေါ့။ကျောင်းရောက်ပြီးဘုရားရှင်ကိုယ်တော်မြတ်ကြီးဆံမောက်ရောက်လာ။စံထဲမှာအတိအကျမပါပေမဲ့ဥသိန်းတို့ကကြီးညိုရင်းစွဲရှိလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကိုလျှောင်းထိုင်ရသွား၄ပါးဣရိယာနေတဲ့သရင်သုံးနေတာကိုနှလုံးသွင်းလေးရှိတော့။အဲ့ဒီနေ့ကဘုရားရှင်ကိုယ်တော်မြတ်ကြီးကသလုံးကျောင်းကောင်းပေါ်မှာသရင်သုံး။ကျတော့တော့နှစ်ဖက်ကအကုတ်တွဲလျောင်းချမ်းလို့ခြေကြမ်းလေးကကျမ်းပြင်ကိုမထိတဖြည်းနေနဲ့နေလက်တော့နှစ်ဖက်ကလည်းပဲညာဘက်နဲ့ကညာဘက်ဒူးပင်းနာညောင်ကောင်းလေးပေါ်တင်ထောက်တော့ထောက်တယ်လည်းမဟုတ်တင်တယ်လည်းမဟုတ်ပေါ့လေဘယ်ဘက်လက်ကလေးကလည်းအဲ့လိုလေးပဲကျောင်းတကအနာတပင်တတိကြီးကလည်းအနည်းအဆက်ချင်းကန်ပြီးတော့လက်အုပ်ချင်းမှုရှိခိုးဥချပြီးတော့မျက်နှာမော်ဖူးကျောင်းတကအနာတပင်တတိကြီးနဲ့ဘုရားရှင်ကိုတော်မြတ်ကြီးတို့နာရဘိန်တတိယသောတာပန်ဖြစ်တာဘုရားဖူးသွားနာနေမိုးတော့အလင်းမရောက်ခင်ထားသွားဘုရားအစ်စ်ဟုတ်မဟုတ်သူကသိချင်တာကိုအလုံးကသိနေတာအနာရဘိန်တတိယအနာရဘိန်တတိယအနာရဘိန်တတိယဘုရားဧကံစစ်စစ်ဖြစ်လို့ရှိရင်သူ့ငယ်နံမည်သူ့အမိပေးထားတဲ့နံမည်ဘုရားရှင်ကိုယ်တော်မြတ်ကြီးကခေါ်ပါသည်လို့သူကစိတ်ထဲမှာနှလုံးသွင်းတော့ဘုရားရှင်ကိုယ်တော်မြတ်ကြီးကငယ်နံမည်ခေါ်တာမပြောပါဘူးသိတဲ့လူတွေသိလိမ့်မယ်ပေါ့အဲ့ဒီမှာတင်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုကြီးညိုပြီးတော့တရားတရားဥဆောင်ပြီးတော့တောတပတိမဲ့ညာကြသွားတောတပံဖြစ်သွားဘုရားရှင်ကိုယ်တော်မြတ်ကြီးကိုကြီးညိုလိုက်တာဘလောက်ထိကြီးညိုတယ်လဲဆိုရင်လူပြောပြောရရင်ခုခေတ်လူတွေနားလည်အောင်ပြောရရင်ဘုရားရှင်ကိုယ်တော်မြတ်ကြီးကိုကြီးညိုလဲကြီးညိုတယ်ချက်လဲချက်တယ်ဘလောက်ထိများအနာရပင်တစ်ဖြည်းကြီးကချက်လဲဆိုရင်ဘုရားရှင်ကိုယ်တော်မြတ်ကြီးထမ်းမောက်လက်အုပ်ချီမှုရှစ်ခုပြင်ထားသွားအမမွေတရားဟောနေဘင်းသားလေးကပဲအတားနေတယ်။သူကနေပြီးတော့အရှင်ဘုရားတပည့်တော်ဒီအမေပု္ပ္ပသာသိခြင်းပါလေဘုရားအရှင်ဘုရားဒီပြတနာတပည့်တော်ဖြည့်ရှင်းခြင်းပါလေဘုရားအရှင်ဘုရားတပည့်တော်ကိုတရားလေးတစ်ပုဒ်တော့ဟောပြပါဘုရားလို့တခါမလျှောက်ဘူးတဲ့။အဲ့တော့ချစ်လွန်လုံးလို့တဲ့။ဘုရားရှင်ကိုယ်တော်မြတ်ကြီးကိုသူကမေးလိုက်လျှောက်လိုက်ရင်ဘုရားရှင်ကိုယ်တော်မြတ်ကြီးကတရားဟောပြမှာပဲလို့ပြောပြမှာပဲတဲ့။အဲ့လိုဟောပြပြောပြဘုရားပင်နန်းမှာဆိုလို့တဲ့။အနာတပင်တပည့်ကြီးပြောတာပါပင်နနာဆိုလိုတယ်သာသနာဒါယကာဘုရားရှင်ကိုရောင်မြတ်ကြီးတည်ထောင်ထားတဲ့သာသနာတော်မှာចောင်းဒါယကာသာသနာဒါယကာဖြစ်တဲ့ဆန်းတင်ကចောင်းဖြစ်ပစ္စည်း၄ပါးနဲ့ထောက်ပံ့တဲ့အနာတပိန်တစ်ဖြည်းကြီးဒါကဘက်ကပစ္စည်း၄ပါးနဲ့ထောက်ပံ့တော့ဆရာဘက်ကလည်းဓမ္မနဲ့ပြန်ပြီးတော့ပြေဝေရတာပေါ့ဒါကအနာတပိန်တစ်ဖြည်းကြီးကကောင်းလို့ဟောတဲ့တရားမဟုတ်ဘူးဘုရားရှင်ကိုရောင်မြတ်ကြီးကိုယ်တိုင်ကဟောလို့လို့ဟောတဲ့တရားကိုယ်မှာကတော့အာရခိတတုတ်ဘောခဏညကတော့ဗာလဲစိတ်ထားကောင်းနဲ့
ဒီလူတွေကစိတ်ထားကောင်းကျင်တာလားစိတ်ကောင်းထားကျင်တာလားဟမ်ဒီတဲ့အလုံးစဟောကြရလောကကြီးမှန်သိတယ်စိတ်တေကဟပတိအရခိတေကာယကမ္မံတိအရခိတံဟောတိဟောဒီတရားရှင်ဘုရားမြတ်ကြီးဘုမကတော့ပါဠိလိုဟောပါဠိလိုပြောကြတော့ပါဠိလိုနားလည်တာကိုစိတ်တေကဟပတိအရခိတေကာယကမ္မံတိအရခိတံဟောတိကဟပတိစကားကြီးဘယ်လိုဆိုတော့ဆရာတော်တက်တော့ဆရာတော်ကပြောတယ်ဘုရားရှင်ကတော့နားမရှင်းကြဘူးအေးတဲ့အထူးတရားပွဲကပြီးတော့မှတဲ့ဘသူတွေဘာထူးတယ်လဲတော့မသိဘူးတဲ့ခမောင်ဆွေရတော့နည်းနည်းတော့ထူးတယ်လားမသိဘူးပြဘကူကကြားရတဲ့ဝင်ပြောရတာပေါ့ထူးလားမထူးလားတော့မသိဘူးတဲ့စိတ်တေအရခိတေကာယကမ္မံတိအရခိတံဟောတိကဟပတိတကားကြီးစိတ်တည်းစိတ်ကလေးကိုအရခိတေမကောင်းလျှောက်ဘူးဆိုရင်ကာယကံနံပြီးကာယကံကိုလည်းပဲအရခိတံဟောတိမကောင်းလျှောက်ဘူးလို့ခေါ်တယ်စိတ်ကိုမကောင်းလျှောက်ဘူးဆိုရင်ကာယကံကိုလည်းဆောက်လျှောက်တယ်မခေါ်ဘူးတည်းဟုတ်လားဒါကိုမကောင်းလျှောက်ရင်စိတ်ကိုမကောင်းလျှောက်ရင်ကာယကံကိုလည်းမကောင်းလျှောက်ဘူးတည်းဒီလူတွေကကာယကံကောင်းလျှောက်ချင်တာလားစိတ်ကောင်းလျှောက်ချင်တာလားဟုတ်လားမိတိပါဘုမတူတူမိတိပါမစိတ်ဆောင်ဆောင်လဲဆောင်ဆောင်လဲဆိုတာကကိုယ်စိတ်ကိုလားသူများစိတ်လားဟုတ်လားသိတော့သူများစိတ်တင်လိုက်ဆောင်ဆောင်ချင်နေသလားလို့ကိုယ်စိတ်ကောင်းအောင်တဲ့သူများစိတ်ကောင်းအောင်ကိုယ်စိတ်အချိုးကျအောင်တဲ့သူများစိတ်အချိုးကျအောင်ကိုယ်စိတ်အဆင်ပြေအောင်တဲ့သူများစိတ်အဆင်ပြေအောင်ကိုယ်စိတ်ကိုဆောင်ဆောင်ရမလားသူများစိတ်ဆောင်ဆောင်ရမလားအခုဒီလူကအလုံးလေးကအလုံးကလူတွေကဘုစိတ်ဆောင်ဆောင်လဲဟုတ်ကလားသိကြလားအော်မသိပါဘူးစိတ်တေအရခိတေကာယကမ္မံတိအရခိတံဟောတိစိတ်တေမိမိရဲ့စိတ်ကလေးကိုအရခိတေမကောင်းလျှောက်ဘူးဆိုရင်ကာယကမ္မံတိအရခိတံဟောတိကာယကံကိုလည်းကောင်းလျှောက်တယ်မမီတော့နားလေအောင်ပြောရင်ကိုယ်စိတ်ကိုမကောင်းလျှောက်ရင်ကာယကံလောက်ကမြအလွဲအားရပါရအဲ့လိုပဲပြောချပြတာကောင်းတယ်လေဟုတ်လားကာယကံလေးလောက်တာလွဲတယ်လို့လွဲတာလားကိုယ်စိတ်ကိုမနိုင်လို့လားအော်ဒီလူတွေကစိတ်ကိုနိုင်တဲ့လူတွေလားမနိုင်တဲ့လူတွေလားအော်သိတယ်မဟုတ်လားစိတ်မနိုင်ဘူးဆိုတာဘယ်လိုလူသားကြီးသိနေပြီလဲပြစ်ဖို့ကိုတိဘောရှိဒီဘဝမနိုင်စိတ်ရဲ့ဒီကဘာကြီးဝကံဘသွက်ကဲဒါကြီးသိနေချောနာငါအတော်ကြီးကပြီးဒီကဘာတော့ရင်းမနိုင်တဲ့တော်သူပြီးတော့နာရဲ့ဒီဘောလုံးအမေဒီတို့အော်ဒူဝိသနာပါပြီတန်ဘောဒေဝနာလာဘောဘောကဘာကြလားရေနာလေးမသိတဲ့ဒါခုမိကြလိမ့်မည်လွန်ကျူးစီရနေလေလွန်ကျူးကြလိမ့်မည်ဘာကိုမဆောင်လျှောက်လို့သူ့တက်မတက်အောင်ဆောင်လျှောက်ရမှာလားဟုတ်တော့ဟုတ်ပါလေတဲ့အဓိကကဘာလဲစိတ်သူ့ဥစ္စာမခိုးအောင်ဆောင်လျှောက်ရမှာလားအဓိကကစိတ်လားဟုတ်လားတချို့တချို့ကကာယကံနေဆောင်လျှောက်ကြပါတယ်တချို့ကဝစီကံနေဆောင်လျှောက်ကြပါတယ်ဒါပေမဲ့ကိုယ်စိတ်ကိုမဆောင်လျှောက်တာရှိတယ်မိကြည့်ပါဦးမယ်စိတ်ထားကောင်းနဲ့ဒီလိုရစိတ်ထားကောင်းတာလားစိတ်ကောင်းထားတာလားဟမ်တချို့ကစိတ်ထားကောင်းကြလေဤစိတ်ကောင်းမထားနိုင်သေးတချို့ကစိတ်ကောင်းထားကြလေကုန်ဤစိတ်ထားမကောင်းသေးဘယ်လိုပြောလို့တော့မရဘူးဟောကိုဟောရအောင်ပါတေးသေးချာချာဒါကအရေးကြီးတယ်နှုတ်မဝင်စိတ်ထားကောင်းကဘာမှမသိစိတ်ကောင်းထားကဘာမှမသိရှုပ်ရှက်ထက်နေမှာတချို့ကစိတ်ထားကောင်းတယ်စိတ်ကောင်းမထားနိုင်ဘူးတချို့ကစိတ်ကောင်းထားတယ်စိတ်ထားမကောင်းနိုင်ဘူးစိတ်ထားကောင်းတာအရင်ပြောမှာပေါ့စိတ်ထားတော့ကောင်းတယ်စိတ်ကောင်းမထားနိုင်ဘူးစိတ်ထားကောင်းတယ်လေဒါဒီသမီးတွေဆွေတွေမျိုးတွေအိမ်ပေါ်မှာအမလေးပြပုစုခွေအမလေးရှာကျွေးနေတာပြည်လေအချင်းကိုပြေးလို့စိတ်ထားမကောင်းလားကောင်းလားအဲ့ဒါလည်းမကျေနပ်ဘူးဟုတ်လားသူ့စိတ်ထားကကိုမိသားစုနဲ့စိတ်ထားတာအဲ့ဒါလည်းကျေနပ်လားဒီလိုရအောင်ကျေနပ်တယ်ဒီလိုပြောအောင်မယ်ကွယ်တချို့ကစိတ်ထားကောင်းတယ်စိတ်ကောင်းမထားဘူးတချို့ကစိတ်ကောင်းထားတယ်စိတ်ထားမကောင်းဘူးနားထဲမှာရှုပ်မသွားနဲ့နော်အရှင်မကြီးကစိတ်ကောင်းထားမှတော့စိတ်ထားကောင်းလို့ပေါ့စိတ်ကောင်းထားမှတော့စိတ်ထားကောင်းလို့ပေါ့စိတ်ကောင်းထားတယ်ဆိုတော့ဘသူဖြစ်ဖြစ်ကြွေးခြင်းမွေးခြင်းနဲ့ဘသူဖြစ်ဖြစ်ကူညီခြင်းနဲ့ဘသူဖြစ်ဖြစ်ကောင်းတာပြောခြင်းနဲ့ဘသူဖြစ်ကောင်းတာပြောခြင်းနဲ့ဆိုခြင်းနဲ့လှုပ်ပေးခြင်းနဲ့ခိုင်ပေးခြင်းနဲ့ဒါစိတ်ကောင်းထားတာပေါ့ဒါပေမဲ့စိတ်ထားမကောင်းဘူးဒီလိုတွေမေးကြည့်ပါဦးမယ်ဟိုမန္တလေးဖျားကြီးရောက်ဘူးလားကျေတော့ဟာတိုက်ကြည့်ရော
ခဝဲဝဲအာယုံပြုတ်ကြည့်လိုက်ပေါ့မထူးဘူးလေမန္တလေးအာယုံပြုတ်ကြည့်တော့ခင်ဗျားကြီးရောက်ပြီဆိုရင်လေပန်းသေးတွေမရှိဘူးလားအမလေးပြုံးချိုနှုတ်ကလည်းချိုလို့မျက်နှာကလည်းချိုလို့လာပါအောင်ဝဲပါအောင်အမလေးဖျားဘူးဒီဘာညာနဲ့ကိုယ်စိတ်ကောင်းမထားဘူးလားထားလားအမလီပြုံးချိုးတော့ပြောလိုက်တာကလည်းအချိုးအမုံညာကလည်းချိုးအမလီပြောမနေနဲ့တော့စိတ်ကောင်းမလောက်ထားတယ်ကြည့်မဝယ်ဘဲနဲ့လွန်သွားရောဟမ်ဟုတ်လားအိုသူတော်ကောင်းတို့တချို့ကစိတ်ကောင်းထားကြလေကုန်ဤဘာမရှိဘယ်တော့ဟာဒီလည်းမသိပါဘူးဖျားလာဖူးတာအမလီဖျားနိုင်လေးတော့မဝယ်ဘူးပန်းစည်းကတော့မဝယ်ဘူးကြည့်သမ်းမအောင်လက်ဆံမပါဘဲနဲ့လာကြလားမကူကပန်းရောင်းလဲတော့မဟုတ်ပါဘူးဟုတ်လားစိတ်ကောင်းတော့မထားဘူးလားထားလားဒါပေမဲ့ဘာမကောင်းခင်မိကြီးနဲ့ဒီလူတွေစိတ်ထားကောင်းနေလားစိတ်ကောင်းထားနေလားဟမ်တချို့ကစိတ်ထားလေးတွေကောင်းရလေကုန်ဤကို့ချစ်တဲ့ခင်တဲ့သူပေါ်ကောင်းသည်ကို့တန်သမီးပေါ်ကောင်းသည်ကို့ဆွေမျိုးပေါ်ကောင်းသည်ကို့မတည့်တဲ့သူကောင်းတဲ့သူဘယ်နှယောက်ရှိစိတ်ထားတော့ကောင်းတယ်တဲ့စိတ်ကောင်းတော့ဒါသိတဲ့ကောလန်ကောလန်နဲ့အမလီကို့မခေါ်မခေါ်ဘူးပေါ့ဟုတ်လားလူကတော့စိတ်ထားကကောင်းပြီးတာဘယ်သူမှလုံးဝကြားနေတာပဲလူကအမေမွေးကလေးကဒီစိတ်ဘယ်သူပေါ်မှလည်းမနာလို့အိတ်တာလည်းမရှိဘာမှရှိဘူးအမေလူကတော့ရှင်းရှင်းပဲစိတ်ထားမကောင်းလားကောင်းလားကိုမခေါ်ဩဒါစိတ်ကောင်းမထားနိုင်တာပေါ့ရှင်းမလားဒါကစိတ်ထားကောင်းတာနဲ့စိတ်ကောင်းထားတာနဲ့ဩခုမှရှင်းတယ်ဒီရွေကြီးတွေရောက်ပြီခုမှရှင်းတယ်တကယ်ဩသူတော်ကောင်းတို့တချို့ကစိတ်ထားကောင်းရလေကုန်ဤစိတ်ကောင်းမထားနိုင်ရလေကုန်တချို့ကစိတ်ကောင်းထားကြလေကုန်ဤစိတ်ထားကမကောင်းကြလေကုန်စိတ်ကောင်းထားပြီးတော့စိတ်ထားမကောင်းတဲ့သူကဆံဆောင်တာမန္တိဖျားကြီးကမှန်တယ်ရန်ကုန်တော့မပြောပါဘူးရွှေတကုံပေါ့ဟုတ်လားမန္တိဖျားကြီးကမှန်တယ်စိတ်ကောင်းမထားဘူးလားထားလားဝယ်မဲ့လူလားမဝယ်မဲ့လူလားဟောတော်တော်ကောင်းတဲ့စိတ်ကောင်းဝယ်မဲ့လူပေါ်ကျတော့စိတ်ကောင်းထားလိုက်တာတချို့ခိုင်နေပြီထမင်းလေးလုံကြီးတွေဖြတ်မပြဘူးလားဖြတ်လားဝင်မယ်ဒီလိုစိတ်ကောင်းထားလိုက်တာအမလေးဘုရားမတန်တခါသေးကို short စစ်တော့မယောင်းပြစ်မယောင်းပြစ်တော့ထားပါတော့ဩဘယ်တော့စိတ်ထားကောင်းလဲအဲ့ဒီကျမအပြေထွက်တာပဲစိတ်ကြီးရောရောက်ဘူးတယ်မလားအမလေးစိတ်ကြီးရောကြတော့လည်းမဒီကိုဆွေမျိုးတွေကလည်းတောက်နေတယ်လို့ထမဲဆိုင်တွေကစိတ်ကောင်းမထားဘူးလားထားလားအဲ့ဒီလိုဖျားကြီးတွေထားမရောက်ဘူးဒီလိုက်ဆိုစိတ်ကြီးရောရောက်ဘူးတယ်လူများဖြစ်ကြည့်တော့အရေးကြီးတဲ့သာသနာနဲ့တွေ့တုံဆရာကောင်းဓမ္မကောင်းတွေနဲ့ဆုံတုံးမှာစိတ်ထားလဲကောင်းရမယ်စိတ်ကောင်းလဲထားရမယ်စိတ်ထားလဲကောင်းစိတ်ကောင်းလဲထားဆိုတော့ဘာကစိတ်ထားကောင်းမှလည်းမသိဘူးဘာကစိတ်ကောင်းထားမှလည်းမသိဘူးဆိုတော့ပို့ဖို့တယ်တချို့တချို့ကစိတ်ထားလဲမကောင်းစိတ်ကောင်းလဲမထားကြလေကုန်တချို့ကစိတ်ထားကောင်းကြလေကုန်ဤစိတ်ကောင်းမထားနိုင်ကြလေကုန်တချို့ကစိတ်ကောင်းထားကြလေကုန်ဤစိတ်ထားမကောင်းကြလေကုန်တချို့ကြတော့စိတ်ထားလဲကောင်းသည်စိတ်ကောင်းလဲထားသည်ဟောဒီကလူတွေပဲတဲ့ပါအမေကအလုံးလို့မမဲ့နဲ့အကောင်းလို့ဒါမဲ့လိုက်အကောင်းကြီးကြိုက်တာကိုစိတ်တေကဟပတိအရက်ခိတေကာယကံမ်းပိအရက်ခိတံဟောတိကဟပတိတကားကြီးစိတ်တေမိမိရဲ့စိတ်ကလေးကိုအရက်ခိတေမဆောင်ရှောက်ဘူးဆိုရင်ကာယကံမ်းပိလုတ်ကမြအလုတ်ဒီလည်းပဲအရက်ခိတံဟောတိအကုန်မှာကြောင်းမြန်ပြန်လိုက်စိတ်တေကဟပတိရက်ခိတေကာယကံမ်းပိရက်ခိတံဟောတိကိုယ်စိတ်ကလေးကိုတောက်လျှောက်နေဆိုရင်ကာယကံนี่လေတောက်လျှောက်ပြီးသားဖြစ်ရောအာရေးကြည့်စိတ်အရေးကြီးပါလေတဲ့မိမိစိတ်ကလေးကိုသာမိမိကတောက်လျှောက်နိုင်နေဆိုရင်အတင်းဆင်းရတာမဟုတ်ဘူးနော်မိမိစိတ်ကလေးကိုသာတောက်လျှောက်နိုင်ပြီးရှိတော့ဒီနေရာမှာလည်းတော့ပြောကြည့်အောင်တောက်လျှောက်တယ်တောက်လျှောက်တယ်ဆိုတဲ့နေရာမှာရက်ကြည့်တာဆိုတာတရားရှိတယ်။ရက္ခိတကစောင့်ရှောက်တဲ့အရက္ခိတကမစောင့်ရှောက်ဘူး။ရတနာကစောင့်ရှောက်တဲ့အရက္ခဏကမစောင့်ရှောက်ဘူး။ဒီနေရာမှာစောင့်ရှောက်တာနဲ့ထိန်းတာနဲ့ကွာတယ်။စောင့်ရှောက်တာနဲ့ထိန်းတာနဲ့ကွာတယ်။ဘာလို့လဲဆိုတော့ရက္ခိတတရားကိုအင်္ဂလိပ်လိုဘာသာပြန်တော့ပြဿနာတက်ရော။ဟုတ်ကတ်လောက်တာရဲ့ကတ်လောက်တာကစောင့်ရှောက်တာ။ control လုပ်တဲ့စတာကထိန်းတာစိတ်ကိုချိန်ရမလားစောက်ရှောက်ရမလားစောက်ရှောက်ရမလားနားလည်အောင်ပြောလို့ရှိရင်မိမိတို့ဒါလေးဖြစ်ဖြစ်သမီးလေးဖြစ်ဖြစ်မိလေးဖြစ်ဖြစ်အိုးနှစ်နှစ်သုံးနှစ်အရွယ်ကောက်ကလန် online ဆိုတိုင်းနဲ့အရွယ်ချားနေပြီတဲ့ချားနေတော့ဂရင်မတင်ထားပြီးဆေးရုံတင်ရလို့ဆေးရုံမတင်ထားပြီးအမလေးတတိကမေ့နေတဲ့ပြက်ဆိုတတိလည်းရလာရော
အတင်းအဓမ္မလှုပ်ဆုံးကုန်နော်ဘူအော်ဒီအော်လှုပ်ကုန်နော်အဲ့ကျတော့လက်နှစ်ဖက်ကိုကိုင်ခြေနှစ်ဖက်ကိုကိုင်အတင်းထိန်ထားသလားခရင်ဘင်းကိုမကြယုံတော့ပဲဟိုဘက်ကလူကြီးတယောက်ဒီဘက်ကလူကြီးတယောက်ဘာလုပ်ထားတာလဲစောင့်ရှောက်တာဟုတ်လားကလေးကိုစောင့်ရှောက်ရမှာလားထိန်ရမှာလားစောင့်ရှောက်ရမှာပြုတ်မကြအောင်စောင့်ရှောက်ရမယ်အန္တရာယ်မတွေ့အောင်ဆောင်းလျှောက်ရမယ်တဲ့အဲ့ဒါလိုမျိုးဆောင်းလျှောက်တဲ့နီးလန်းကိုမတက်တဲ့လူကြတော့ကလေးလှုပ်ပြီးဆိုဘာလုပ်တာလဲသူ့နှောင်ချုပ်ပြီးတော့ထိန်းထားတယ်တဲ့အဲ့ဒါထိန်းလာတဲ့ဆောင်းလျှောက်တာနဲ့ကွာတယ်ဒဟပတိတကားကြီးစိတ်တွေစိတ်ကလေးကိုအာရခိတွေမဆောင်းလျှောက်ဘူးဆိုရင်ကာယကံမံပြီးအာရခိတံဟောဒီကာယကံလေးပဲလုံးကမြအကုန်လွယ်စိတ်တွေရခိတွေကာယကံမံပြီးရခိတံဟောဒီစိတ်ကလေးကိုဆောင်းလျှောက်ထားမယ်ဆိုရင်ထိန်ရမှာလားစောင့်ရှောက်ရမှာလားဒါနဲ့ဒီလူတွေတရားအလုပ်အထုတ်တော့စိတ်အလုပ်လို့ပြောပါတယ်စိတ်ကိုထိန်တဲ့အလုပ်လားစောင့်ရှောက်တဲ့အလုပ်လားမလုပ်တဲ့အလုပ်ဘယ်လိုလုပ်တော့စိတ်ကလေးဘေးနားရပ်နေတာပေါ့လေဟုတ်လားမိမိစိတ်ကလေးကိုလောဘဒေါသမောဟမာနအိတ်တာမိစ္ဆရာအစားရှိတဲ့ကိလေသာတွေနိဝရဏတွေမဝင်အောင်မလုပ်ရတာမိမိစိတ်ကလေးကတိမောကပြုတ်မကြအောင်မိမိစိတ်ကလေးအပေကိုကြတဲ့တက်ကလေးတွေဝင်မလာအောင်ဘာလုပ်ရတာစောင့်ရှောက်ရတာစိတ်ကိုထိန်ရတာလို့သာတယ်မှမပါစိတ်ကိုထိန်ရတာလို့မပါဘူးစောင့်သီးတယ်ဆိုတဲ့ဗာယမတရားရှိတယ်ဗက္ခဏစောင့်ရှောက်တယ်ဆိုတဲ့တရားရှိတယ်ထိန်တယ်ဆိုတဲ့တရားမပါပါဘူးစိတ်ကလေးကိုဘာလုပ်ရမှာလဲစောင့်ရှောက်ရမှာစိတ်ကိုစောင့်ရှောက်ရင်ကာယကံနဲ့စောင့်ရှောက်ပြီးတာဖြစ်ရောတယ်တရားကြီးစိတ်ကလေးကိုစောင့်ရှောက်ပြီးရှိတော့ကာယကသူများအတန်နဲ့မတန်သူများဥစ္စာလည်းမခိုးသူများအိမ်ရာလည်းမလွန်ကျူးဘလို့မှအကုသို့မဖြစ်နိုင်ကုသို့ကြီးပဲဖြစ်သည်စိတ်စောင့်ရှောက်ရင်ကာယကစောင့်ရှောက်ပြီးသားဖြစ်တယ်တဲ့ကာယကစောင့်ရှောက်တယ်ဆိုတာကာယကငြိမ့်နေရမှလားလှုပ်နေရမှလားငြိမ့်ခြင်းလဲငြိမ့်မယ်လှုပ်ခြင်းလဲလှုပ်မယ်တချို့ကကာယကအမှုအရငြိမ့်တာကိုစောင့်ရှောက်တယ်လို့ထင်တယ်ငြိမ့်တာကထိန်းထားတာကြီးဟုတ်လားငြိမ်းနာကမလုပ်ထားတာလေအိန္ဒနာတိကာယကံအမှုရန်လှုပ်တင်ရင်လှုပ်မယ်ငြိမ်းနေရင်ငြိမ်းမယ်အကုသို့မဖြစ်အောင်နေရင်စောင့်ရှောက်တယ်ခေါ်တယ်အေးည7နာရီလောက်ကျမှအိတ်ကြတဲ့အိတ်တွေရှိတယ်လေတချို့7နာရီလောက်အိတ်7နာရီလောက်ကျတော့အိမ်မောကျ7နာရီလောက်ကျတော့ဟိုးအိမ်မောကျတခိုးကဘယ်ချိန်ကတ်တော့ဆိုရင်7နာရီကတ်တာလား7နာရီလောက်မှကတ်တာ7နာရီလောက်မှကတ်ရောအဲ့လိုကတ်တော့အသာလေးပြက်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 နဲ့မြန်မြန်ပြေးလာသလားဖြည်းဖြည်းလေးလာသလားကံနေတော့လှုပ်နေလားငြိမ်နေလားအဲ့ဒီသခိုးငြိမ်နေတာဒီကာယကံစောင့်ရှောက်တလားမစောင့်ရှောက်ဘူးလားမစောင့်ရှောက်ဘူးတဲ့ဘာလို့မစောင့်ရှောက်တာလဲသူ့စိတ်ကခိုးဖို့သူ့စိတ်ကအကုသို့ဖြစ်ဖို့အတွက်ခိုးဖို့အတွက်စိတ်ကိုမစောင့်ရှောက်တဲ့အတွက်ကြောင့်မို့ကာယကံနိုင်ရန်ကပ်ပြီးငြိမ်သန်းလာသည်စောင့်ရှောက်တယ်မခေါ်အမှုရတာသူဘာလို့လဲထိန်းနေတာဘာလို့ထိန်းလာလဲအတန်ကြာရင်အိတ်ရှင်လုံးမှာဆိုလို့ဘဘမလုံးနဲ့တော့တရားအလုပ်အထုတ်တဲ့နေရာမှာစိတ်ကိုထိနေထိနေဆိုတာဘယ်ကလာမှမသိဘူးဘုရားတို့ control ဆိုတဲ့စကားတုံးကိုမတုံးဘူးဘာဖြစ်လို့လဲဆိုရင်စိတ်ကိုထိရမှာမဟုတ်စိတ်ကိုဘာလုပ်ရမှာလဲစောင့်ရှောက်ရမှာစိတ်ကိုစောင့်ရှောက်သည်ရှိတော့ငယ်တဲ့သူကလည်းစောင့်ရှောက်နိုင်သည်ကြီးတဲ့သူကလည်းစောင့်ရှောက်နိုင်သည်ဘာနဲ့စောင့်ရှောက်မဲတတိဘာနဲ့စောင့်ရှောက်မှာလဲတတိရှိတဲ့စိတ်ကလေးတတိရှိတဲ့စိတ်ကလေးတတိလေးကစိတ်ကလေးကိုစောင့်ရှောက်ပြီးရှိတော့ကာယကံလှုပ်ခြင်းလှုပ်ပါစေငြိမ်ငြိမ်ငြိမ်ပါစေထိုင်ရင်ထိုင်ပါစေရက်ခြင်းရက်ပါစေသွားခြင်းသွားပါစေတယောင်းခြင်းတယောင်းပါစေလှုပ်လှုပ်ငြိမ်ငြိမ်ကာယကံအမှုရာတွေတတိရှိတဲ့စိတ်ဖြစ်နေမှတော့ကုသိုလ်ဟုတ်လားကိုယ်အမှုရာတွေလှုပ်လို့ငြိမ်လို့ကုသိုလ်လားစိတ်မှတတိရှိတော့ကုသိုလ်လားဒါမြင့်ကာယကံကသံသာအောင်နေလိုက်သံသာကိုမူရကလျောင်းခိုင်ရသွားလေးပါဣရိယာပြန်တအောင်နေလိုက်သံသာတကယ်တရားကျင့်ရမှာကကိုအမူအရာလားစိတ်လားစိတ်ကိုဗာလေးနဲ့စောင့်ရှောက်မယ်ဒီတော့စိတ်ကိုမစောင့်ရှောက်မိလို့ကတော့သွားပြီစိတ်တေအရခိတေကာယကမ္မံတိအရခိတံဟောတိစိတ်တေအရခိတေဝစီကမ္မံတိအရခိတံဟောတိမိမိရဲ့စိတ်ကလေးကိုမစောင့်ရှောက်ဘူးဆိုရင်ဝစီကံမံပြီးအရခိတံခေါ်တိဝစီကံကိုလည်းမစောင့်ရှောက်နိုင်တော့ဝစီကံလည်းဘယ်လိုမှမစောင့်ရှောက်နိုင်တော့ဘူးတဲ့မိမိစိတ်ကလေးကိုမစောင့်ရှောက်ဘူးဆိုပြီးအခုကြည့်နေထားတာပြီတဲ့စိတ်မစောင့်ရှောက်နိုင်လို့တို့သူအပြင်အော်ဒါကိုလည်းမထိုင်တော့ဟုတ်လားသွားပြီကဲတို့ခန်းလာလို့သွားရင်သွားပေါ့အပြင်ကတော့သူတို့ကလည်းသွားမှာတော့
ဒီဘုန်းကြီးကမလွယ်ဘူးတော့တွေ့ရပြောပြတာမှတ်တော့မလုပ်ပါနဲ့တရားဆိုတာကိုယ်စိတ်ကိုစောင့်ရှောက်မှရတယ်ဘသူမှကိုယ်စောင့်ရှောက်လို့မရဘူးဟုတ်လားတသိန်းကိုစောင့်ရှောက်လို့ရသလားကိုယ်မိသားစုစောင့်ရှောက်လို့ရလားဘသူမှမရဘူးဇနီးမယားကလည်းခင်မောယောက်ျားကိုစောင့်ရှောက်မရခင်မောယောက်ျားကလည်းဇနီးမယားကိုစောင့်ရှောက်မရမိဘကလည်းသားသမီးကိုစောင့်ရှောက်မရသားသမီးကလည်းမိဘကိုစောင့်ရှောက်မရအိုးသူတော်ကောင်းတို့ကိုယ်စိတ်ကိုတောင်စောင့်ရှောက်မိရလားပြန်ကြည့်ကိုယ်သိကိုမဆောင်ရှောင်မိရင်အမှုအရာတွေမဟုတ်တာတွေဖြစ်တော့မယ်။အပြောဆိုလို့လေမဟုတ်တာတွေဖြစ်တော့မယ်တဲ့စိတ်တွေအရခိတွေဝစီကမံပြီးအရခိတံဟောဒီမိမိစိတ်ကလေးကိုမဆောင်ရှောင်ရင်ညာလဲညာမိကြလိမ့်မည်။ညာကျင်လို့ညာရလားစိတ်နာတတိမရှိလို့လား။ဒီလိုတစ်ခါတည်းညာဘူးလား။ဟမ်ကိုညာကျင်လို့ညာရလားစိတ်နာတတိမရှိလို့လား။ဒီကျေတာညာကျင်လို့ကိုညာတာတတိမရှိတာနဲ့တကြိမ်နဲ့ညာကျင်တဲ့ကောင်လေးကဝင်သွားပြီညာကျင်တဲ့ကောင်လေးကဝင်သွားပြီဦးဇင်းတို့လေဘုရားရှင်ကိုတော်မြတ်ကြီးရဲ့တရားတော်တွေကိုလိုက်ခေါ်ပြီးပြောပြီးတယ်ဆိုတာကိုကိုယ်တိုင်နဲ့တည်တည်ချာချာရှင်းပြန်ကြို့ကိုအားထုတ်ခြင်းလို့ကိုယ်နဲ့နီးသက်တဲ့သူတွေလည်းရှင်းပြန်စီခြင်းလို့တကယ်ရှင်းပြန်ရင်စိတ်ချမ်းသာတယ်ကိုချမ်းသာတယ်ဟုတ်လားမိမိစိတ်ကလေးကိုစောင့်ရှောက်နိုင်ရင်ဝစီကမဟုတ်ကပြောအောင်မလားဂုံးလိုက်အတင်းပြောအောင်မလားမပြောတော့ဘူးလိန်ညာဝါကြွာပန်းလာပြီးတော့လည်းမပြောဘူးဂုံးတိုက်ပြီးတော့လည်းမပြောဘူးကြံကြံတန်တန်ဆဲရဲဖို့ရဲလည်းမပြောဘူးအလဟတ်ကစကားလဲမပြောဘူးလေအဲ့ဒါစိတ်ကလေးကိုမဆောက်ရှောက်ရင်မဟုတ်တာတွေပြောမိပါသည်လိန်ညာနဲ့ပြောမိပါသည်ဂုံးတိုက်အတင်းနဲ့ပြောမိပါသည်ကြံလန်းနဲ့စကားနဲ့ပြောမိပါသည်အကျိုးမရှိတဲ့စကားတွေလည်းပြောမိပါသည်စိတ်မဆောက်ရှောက်ဘူးကာယကံဆောက်ရှောက်တာရဲ့ဝစီကံဆောက်ရှောက်တာရဲ့အဲ့ဒါအရေးကြီးတာလားစိတ်ဆောက်ရှောက်ဖို့အရေးကြီးတာလားဟုတ်ကလားဒါမင်းဒီလူတွေကတနေ့တနေ့ကာယကံဝစီကံဆောက်ရှောက်တာလားစိတ်ဆောက်ရှောက်တာလားဟမ်ဘာဆောက်ရှောက်တော့ဘာမှမဆောက်ရှောက်ပါဘူးပစ္စလကပဲထားထားတာပဲကာယကံဆောက်ရှောက်တဲ့ဝစီကံဆောက်ရှောက်တဲ့ဆိုတာသီလမိမိစိတ်ကလေးကိုဆောက်ရှောက်တဲ့ဆိုတာဘာဝနာနားလေအောင်ပြောလို့ရှိရင်တော့အခုဘုရားရှင်ကိုယ်တော်မြတ်ကြီးကဘာလို့ဟောနေတာလဲအနာတပိန်တထေးကြီးကိုဟောနေတာအနာတပိန်တထေးကြီးကသောတာပန်ဖြစ်သွားပါသည်ငါးပါးသီလနဲ့ပတ်သက်ရင်ကိုကျင့်သီလနဲ့ပတ်သက်ရင်အပေကြမဲ့အလုပ်မျိုးတွေမလုပ်တော့ကာယကံတွေစောင့်ရှောက်ပြီးနိုင်ပါသည်ဝစီကံတွေစောင့်ရှောက်ပြီးနိုင်ပါသည်သီလကသံဗတ္တဝိရတိသီလလည်းရှိနေပါသည်သမုတ်စေတာဝိရတိသီလလည်းရှိနေပါသည်အဲ့ဒီသီလပြည့်စုံနေတဲ့ပုဂ္ဂိုလ်ကာယကံဝစီကံတွေစောင့်ရှောက်ဖို့တဲ့ဘာစောင့်ရှောက်ဖို့ခိုင်းသည်စိတ်ကိုစောင့်ရှောက်ဖို့ခိုင်းတယ်တရားကတော့ဟောတုနာတုအရေးကြီးပါလေတရားကဟောတုနာတုအရေးကြီးတယ်ဟောတာကတော့ဘုရားရှင်ကိုယ်တော်မြတ်ကြီးပဲလေနားနေတာကဘာလို့လဲအနာတပိန်ပြောရင်သောတာပန်အရိယာကာယကံဆောက်လျှောက်တာဝစီကံဆောက်လျှောက်တာသီလလုံပြီးသားပုဂ္ဂိုလ်ကြီးမို့လို့ဘာဆောက်လျှောက်အောင်ပြောနေတာသဘောပေါက်လားအဲ့လိုဆိုတတိယတို့ကစိတ်ပဲဆောက်လျှောက်တော့မယ်ဗျာကာယကံကဗိုက်ချက်တတ်မယ်ရိုက်ချင်ရုပ်မယ်ပုတ်ချင်ပုတ်မယ်ဝစီကံကပြောချင်တာပြောမယ်အရှင်ပြားပဲစိတ်ဆောက်လျှောက်ဆိုအဲ့ဒါလို့မရဘူးသောတာပန်ပုဂ္ဂိုလ်ကြီးဖြစ်နေလို့စိတ်ကိုဥစားပြီးပြောနေတာဟုတ်လားတရားဆိုတာခေါ်တဲ့သူနဲ့နားတဲ့သူနဲ့အဖြစ်ပြအောင်ခေါ်ရတာဒီတိုင်းမရမနေ့ကပဲဦးဇင်းတို့တကာကြီးဥပ္ပတ်ထုံးရောက်လာပြီတော့မနေ့အားလုံးကတော့သူကရောက်လာရောက်လာပြီတော့ဥဒ္ဓမောင်ကြီးနဲ့ပြောကြဆိုကြပေါ့ပြောကြဆိုကြပြီတော့အရှင်ဘုရားနဲ့အရှင်ဘုရားနဲ့အချိန်နဲ့ပါလေတဲ့ဥဒ္ဓမောင်ကိုအားသပ်ပေးပါလေစင့်နေရတယ်သူတို့အားလုံးကကြင်စောကြီးထားပြီတော့စစ်သူတို့အားလုံးကနေတော့ခဏနားပေါ့အရှင်ဘုရားနဲ့အချိန်နဲ့ပါလေဘုရားနဲ့တပြီတော့မေးတင်ပါလေတဲ့အဲမေးလောအောင်ကြီးမကြီးနဲ့ဟောတာလည်းရှိပါလေဘုရားနဲ့ဗန္ဒနာမှာဟောတာလည်းရှိပါလေကံမြင့်မှာဟောတာလည်းရှိပါလေတဲ့အဲ့ဒီနှစ်ခွေမတူဘူးဗျာတဲ့ဘလို့ဖြစ်တာလို့ဒီပန္ဒနာမှာဟောတော့ကတော့တရားစကံဟိုမှာကတော့ညာဘွဲဟောတာပေါ့အေးတဲ့အဲ့ဒါတရားကမတူဘူးတဲ့အတိတ်ကတပြီးတော့သဘောမပေါက်လို့တဲ့အဲ့ဒါရှင်းပြရှင်းပြတော့သူကတရားမတူတာကြီးပဲပြောနေတော့ဦးဇင်းကပြောလိုက်တယ်ဒကာကြီးလို့ဒကာကြီးသံဃာတွေဘာတွေမြင်ဘူးလားလို့မြင်ဘူးပါတယ်ဗျာလက်ခွင်းတွေဘာတွေရောမြင်ဘူးလားဆိုမြင်ဘူးပါတယ်သံဃာကိုလက်ခွင်းတီးသလိုတီးလို့ရလားလို့ရလားလက်ခွင်းကိုသံဃာတီးသလိုတီးလို့ရလားအေးအဲ့လိုပဲလို့တရားခေါ်တယ်ဆိုတာနားတဲ့သူပေါ့မူတည်တာလို့ခုဒီအလုံးစုံလူတွေကလက်ခွင်းကဆန်းနေရလားဟမ်ဟောမဆန်းနေရပါလေအဲ့လိုဆိုတဲ့သားသားချိုချိုအေးလက်ကလေးတည်ရုံနဲ့တီးလိုက်မှာပေါ့
โอ้ตูรอกองโนก่อบ่ตันน่ะมาตั่วไล่ตําแหน่งฮ้อตูเนี่ยนาตูมิมิรุนาได้เป็ดบ่มูติพี่รอจี้ฮ้อยะปานติอนาตะใบประเทศจี้ก็ฮ้อนี่ดิသိတိအရက္ခိတေကာယကမံတိအရက္ခိတံဟောတိသိတိအရက္ခိတေဝတိကမံတိအရက္ခိတံစိတ်ထားမကောင်းဘူးဆိုရင်စိတ်ထားကောင်းလဲစိတ်ထားကောင်းလဲဆိုကိုယ်စိတ်ကလေးကိုမလုပ်တာစောင့်ဆောက်ကြရမှာတတ္တဝရိယသတိသမာဓိပညာအဲ့ဒီသူတော်ကောင်းတဲ့ရှိနေတဲ့စိတ်ကလေးကိုမလုပ်ခေါ်တာလဲစိတ်ထားကောင်းအဲ့ဒီစိတ်ထားကောင်းလေးရှိရင်ကာယကံလေးလည်းကောင်းတယ်စိတ်ကောင်းတာလို့ဝတိကံนี่လည်းကောင်းတယ်စိတ်ကောင်းထမ်းလို့မနောကံนี่လည်းကောင်းတယ်စိတ်ကောင်းထမ်းလို့ဖြစ်လာတာလို့မို့ရင်စိတ်ထားကောင်းလည်းမသိဘူးစိတ်ကောင်းထားလည်းမသိဘူးဖြစ်နေတာဟိုငါစိတ်ထားကောင်းနဲ့ငါစိတ်ကထားကောင်းနဲ့ဘယ်သူနဲ့မှမဆက်ဆံနေဘူးဘယ်သူမှမပြောချင်ဘူးငါမခေါ်ဘူးပဲငါခေါ်လိုက်ရုံပဲကိုယ်ပေါ်ကောင်းကောင်းလိုက်ရုံပဲဆိုတာအဲ့ဒါစိတ်ထားကောင်းအစ်စ်မဟုတ်ဘူးဟုတ်လားအဲ့ဒါစိတ်ထားကောင်းအစ်စ်မဟုတ်ဘူးစိတ်ထားကောင်းအစ်စ်ဆိုတာသိတယ်မို့လားသိရင်တော့ဘာလို့မခေါ်တော့ပါဘူးမိမိတန်တမ်းမှာသူတော်ကောင်းတက်ဒီအားကောင်းပြီးတော့သူတော်မတော်တော်သူကောင်းကောင်းမကောင်းကောင်းအကြည့်တော့ရှင်ဓမ္မတုဒ္ဒဆရာတော်ဘုရားကြီးမိန့်ထားတာသူတော်မတော်တော်ကိုကတော်ရမှာသူကောင်းကောင်းမကောင်းကောင်းအဲ့ဒါကိုဘာလို့ခေါ်တာလဲသူတော်ကောင်းအဲ့ဒါမှစိတ်ထားကောင်းတရားတပုတ်လည်းဟောဘူးပါလေဩသူရှိလို့တော်သေးတာပေါ့ဟုတ်တယ်မလားသူတော်ကောင်းရဲ့အသေးပဲပြင်းလို့ကတော့မကုန်နိုင်ဘူးလေ။ဩအိမ်မှာသူရှိလို့တော်သေးတာပေါ့။သူရှိလို့ကောင်းသေးတာပေါ့။အဲ့ဒါပါလေသူတော်ကောင်းကိုယ်အိမ်မှာရှိတဲ့လူတွေရှိတဲ့သားရှိတဲ့သမီးရှိတဲ့ခင်ဗျားယောက်ျားရှိတဲ့ဇနီးမယားရှိတဲ့အမေရှိတဲ့အမေရှိတဲ့ဟာအကုန်လုံးရှိကြတယ်ကိုယ်စိတ်ကလေးကဘယ်လိုဖြစ်။ဩသူရှိလို့တော်သေးတာပေါ့။ဩသူရှိလို့ကောင်းရဲ့။သူရှိလို့တော်သူရှိလို့ကောင်းတယ်ဆိုတဲ့စိတ်မျိုးမှာပါစိတ်။အခုဒီလူတွေကသူရှိလို့တော်တာလားငါရှိလို့တော်တာလား။ဩဟုတ်တယ်ငါရှိလို့တော်ကြတာဒီအိမ်မှာကောင်းနေကောင်းနေဆိုတော့သူရှိလို့ကောင်းတာလားငါရှိလို့ကောင်းတာလားနီးပြီသူတော်ကောင်းတော့နီးပြီအဲ့လိုဆိုရင်အမလေးသူတော်မတော်တော်ကိုကတော်အောင်နေရမှာသူကောင်းကောင်းမကောင်းကောင်းကိုကကောင်းအောင်နေရမှာအဲ့ဒါကိုသူတော်ကောင်းလို့ခေါ်တဲ့အဲ့ဒီဓာတ်ရှိမှစိတ်ထားကောင်းသည်သူရှိလို့တော်သေးတာဟုတ်တယ်ခုကမှသူရှိလို့တော်သေးတာအခုသူမရှိဘူးဒီချက်သူမရှိလို့တော်သေးတာဒါရှိတယ်ကြော်တယ်မရှိတယ်ကြော်တယ်ပေါ့ဘာဖြစ်တော့ကဲတော်တယ်သူကခန္ဓာလိုထားတော့တယ်ဒီမှာပေါ့ဘာပြောပြောကိုယ်စိတ်ကလေးကိုကဗါလဲသူရှိလို့ဟုတ်လားဒီလူတွေကသူရှိလို့ကြော်တာလားသူမရှိအေးရောလားကဲပြောကိုယ်တန်တယ်မှာစိတ်ထားကောင်းဘယ်လောက်ရှိတယ်လဲဆိုတော့ကိုညာနဲ့ကိုပြန်ကြည့်သူရှိလို့တော်သေးတာသူရှိလို့တော်သေးတာကိုကဘယ်လောက်ရှိနေကြကောင်းတော့မရှိသူရှိလို့ကောင်းရဲ့သူရှိလို့ကောင်းရဲ့ဆိုဘယ်လိုလဲပြဿနာဖြေအောင်မလို့အခုသူရှိလို့တော်တာလားငါရှိလို့တော်တာလားအကုန်လုံးပြဿနာဖြစ်ရော။ဟိုသူတော်ကောင်းတို့စိတ်ထားကောင်းလေးမွေးမွေးဆိုတာဒီတကယ်တမ်းကျတော့တရားသဘောနဲ့ပြောရင်တတ္တဝရိယတတိသမာဓိပညာသူတော်ကောင်းတတ်တည်းရှိတာကိုခေါ်တယ်။လူနာလေအောင်ပြောရင်သူရှိလို့တော်သေးတယ်သူရှိလို့ကောင်းရဲ့သူတော်မတော်တော်သူကောင်းကောင်းမကောင်းကောင်းကိုတော်အောင်နေမယ်ကိုကောင်းအောင်နေမယ်ဆိုတာအဲ့ဒါစိတ်ထားကောင်းရှိပါတယ်နော်ဒီလူဒီမှာရှိတယ်နော်အဲ့လောက်နော်ရှိပါနည်းနည်းပေါ့နည်းနည်းပေါ့ဟုတ်လားဘလောက်နည်းနည်းတော့ဆိုတော့လေမရှိသလောက်နည်းနည်းပေါ့သိချစဉ်းစားပါအဲ့ဒါလေးကိုပြောချင်လို့ပါတကယ်တမ်းကျတော့စိတ်ထားကောင်းတဲ့လူတွေတော်တော်ရှားတယ်စိတ်ထားလေးကောင်းပြီးရင်စိတ်ထားကောင်းယုံနေမပြီးနိုင်ဘာလို့ရမှာလဲအမေမဆိုးဘူးတော်တော်တည်သားပဲဒါဟောစရာတော့မလိုတော့ဘူးနော်တိလာစိတ်ကောင်းထားတဲ့ဆိုတာကကိုရင်ဦးစားပေးစားမလားသူ့ကျွေးမှလားဘယ်နှပါးမှဖယ်တော့ဦးလားဟမ်ဟုတ်ကြလားရင်ကျလို့ရှိရင်ကိုအရင်ဝယ်ချုပ်မှလားအမေပြေအတွက်အရင်ဝယ်မှလားဟောသူတော်ကောင်းတို့စိတ်ထားကောင်းဆိုတာလေသဘောပေါက်လိုက်စမ်းပါစိတ်ကောင်းထားဆိုတာလေသဘောပေါက်လိုက်စမ်းပါကိုစိတ်ကလေးစိတ်ထားကောင်းလို့စောက်လျှောက်နေရှိတော့ကာယကံလေးစိတ်ထားကောင်းရဲ့စိတ်ကောင်းထားကြလေကုန်၏ဝစီကံလေးစိတ်ကောင်းထားကြလေကုန်၏မနောကံလေးစိတ်ကောင်းထားကြလေကုန်၏ဘယ်မလဲကြည့်တာစိတ်ညစ်တာဘယ်မလဲကြည့်တာစိတ်ရှုပ်တာတော်လည်းကြည်ကစိတ်နောက်တာဘလို့ပြောစရာကောင်းတယ်မိမိစိတ်ကလေးဖြစ်နေရတာတွေ့ကြည့်နော်စိတ်ထားကောင်းတော့စိတ်ထားကောင်းထားတာတွေလှုပ်လိုက်စိတ်ထားကောင်းတော့စိတ်ကောင်းထားတာတွေပြောလိုက်စိတ်ထားကောင်းတော့စိတ်ကောင်းထားတာတွေစဉ်းစားလိုက်အမလီလူဘဝလူဖြစ်ရကျိုးကိုဘလို့ညှက်လိုက်တယ်ကြည့်အခုဒီလူတွေကလူဘဝလူဖြစ်ရကျိုးညှက်တာလားမနှက်သေးပဲနဲ့တူးသွားတာလားလူဖြစ်ကျိုးညှက်လားညှက်တယ်ညှက်တယ်ပြောမင်းနဲ့ညှော်တော်နန်းနေပြီညှက်မလားဆိုပြီးတော့သမီးတို့တင်ထားတာတူးသွားနေပြီ
။ဒကာကြီးကိုယ်စိတ်ကလေးကိုမှမဆောင်လျှောက်ဘူးဆိုရင်ကာယကံလည်းမဆောင်လျှောက်ဝစီကံလည်းမဆောင်လျှောက်မနောကံလည်းမဆောင်လျှောက်လုံးသမျှလွဲပြောသမျှအမှစဉ်းစားသမျှအကုန်တက်တက်ဆင်းသွား။အိမ်တိုင်းအိမ်မှာအမိုးမရှိတဲ့အိမ်အုံမြင့်ဖောက်ဒေးချင်းဘလောက်ကောင်းကောင်းနိုင်ငံလေးဘလောက်ကောင်းကောင်းကျန်းကျင်းထောက်ရောက်နိုင်ငံလေးဘလောက်ကောင်းကောင်းအမိုးမရှိလို့မိုးရွာရင်ထောက်ရောက်နိုင်ငံလေးဆွေးကြလေကုန်ဤနိုင်ငံလေးဆွေးကြလေကုန်ဤကျန်းကျင်းလေးဆွေးကြလေကုန်ဤတရအိမ်လုံးပြည့်စည်ပြီးသွားကြလေကုန်ဤအမိုးမရှိလို့တရအိမ်လုံးကိုစောက်ရှောက်တဲ့အမိုးမရှိရင်အမိုးတွေရွာပြီးတော့အကုန်လုံးပြည့်စည်ကြလေကုန်ဤအဲ့ဒါလို့ကိုယ်စိတ်ကလေးကိုစောက်ရှောက်တဲ့တတဝရိယတတိသမารိပညာသူတော်ကောင်းတဲ့စိတ်ထားကောင်းလေးမရှိဘူးဆိုရင်လုံးသမ ्या လဲလွယ်ပြောသမ ्या လဲမှစဉ်းစားသမ ्या လဲအကုန်တက်တက်စင်လွယ်အဲ့ဒီပုဂ္ဂိုလ်ဟာဘလောက်ထိပုတ်ဆွေးတယ်လဲဆိုရင်ဒီဘဝပြုသမ ्या ပြောသမ ्या ကျန်သမ ्या လဲပုတ်ဆွေးပြုသမ ्या ပြောသမ ्या ကျန်သမ ्या ပုတ်ဆွေးယုံနေမကဘူးဒီဘဝကတမလွန်ရောက်သိပြန်တော့လည်းပဲမကောင်းတဲ့စီမံမကောင်းတဲ့ခန္ဓာကိုယ်ဖြစ်အမှန်တွေ့ကြည့်ရင်တော့ကာယကံဝစီကံမနောကံစံသုံးပါးမရှိဘူးလားအဲ့ဒီကံသုံးပါးစောက်ရှောက်တာရဲ့စိတ်ကလေးဆောက်ဆောက်တာရဲ့ဘယ်ဟာလွယ်ဟုတ်လားအမေရိကန်ရကဆိုရင်သူများအတမတန်နဲ့သူဥစ္စာမခုနဲ့အဝေစီကဆိုရင်ဘာညာဘာညာမလောကဆိုရင်ဘာညာဒါတွေကအဘိဓါပြပါဒမိစ္ဆာဒိဋ္ဌိတွေလိုက်ချောင်းနေရအောင်မှာခြေမျိုးလုံးချောင်းမဲ့အစဒုသရိုက်ခြေမျိုးချောင်းမဲ့အစစိတ်ထားကောင်းလေးထားလိုက်ပေါ့ဟုတ်လားစိတ်ထားကိုထားမှလားစိတ်ထားကောင်းထားမှလားဘောဘောမလုံးနဲ့နော်စိတ်ထားကောင်းအရေးကြီးတဲ့ယောနိသောမနတိကာရရှိရင်တတိဖြစ်တဲ့ဝရိယဖြစ်တဲ့ဓမ္မဝိဒ္ယာဖြစ်တဲ့ဉာဏ်ဖြစ်တဲ့အများကြီးအကုန်ဖြစ်တဲ့သူတော်ကောင်းတတ်တယ်။စိတ်ထားကောင်းလေးအရေးကြီးပါလေတဲ့။နိဗ္ဗာန်ရောက်သွားတဲ့လူတိုင်းဟာဘာကောင်းလို့။တခါကြီးစိတ်ထားကောင်းလေးထားလိုက်ကြမှာကိုယ်စိတ်ကလေးကိုစောင့်ရှောက်လိုက်ကြမှာကိုယ်စိတ်ကိုစောင့်ရှောက်သိရှိတော့ကာယကံဝစီကံမနောကံစောင့်ရှောက်ပြီးသားဖြစ်ပြီးပြုသည်များအဟုတ်လုံးသည်များအမှန်ကြံသည်များအကောင်းဘလို့ရတာရှိလိုက်တဲ့နေရတာ။ပြုသည်များအဟုတ်လုံးသည်များအမှန်ကြံသည်များအကောင်းပြောသည်များဟုတ်လို့သည်များအမှန်ကြံသည်များအကောင်းနေရတာဘယ်လောက်ကောင်းလိုက်မလဲတွေ့ကြည့်စိတ်ထားကောင်းလိုက်စိတ်ကောင်းထားလိုက်စိတ်ထားကောင်းလိုက်စိတ်ကောင်းထားလိုက်ကိုယ်လည်းသူများနဲ့မတည့်တဲ့လူဆိုတာမရှိသလိုသူများနဲ့ကိုယ့်ကိုမတည့်ဘူးဆိုတာလည်းမရှိတော့ဘူးကိုယ်လည်းသူများနဲ့အဆင်မပြေဘူးဆိုတာမရှိသလိုသူများနဲ့ကိုယ့်အဆင်မပြေဘူးဆိုတာလည်းမရှိတော့ဘူးတဲ့ဟုတ်လားခဏကစားပြီးတော့ဗာလေးထားမယ်ဟောဒါနဲ့အရင်မထားခဲ့ဘူးပေါ့ဟမ်အရင်မထားခဲ့ဘူးလားသိပါဘူးဘာတွေကောင်းလို့ကောင်းမှန်းကိုမသိဘူးစိတ်ကားကောင်းဆိုတာတကယ်လို့အိမ်အခောက်အူအုံမြစ်ကိုခိုင်ခိုင်ခန့်ခန့်နန်းရန်ကျန်းကျင်ထောက်ရောက်ဒိုင်းများတွေကိုတက်ဆင်ပြီးသည်ရှိတော့အမိုးလုံးလုံးမိုးလိုက်တဲ့အတွက်ဘယ်မိုးကြီးမိုးဆက်ရွာကျင်တော့ရွာပါသေးမဆူရွှဲပါလေနေဘူးအချောက်မိုးရွာအဆူမဖြစ်ပါဘူးအမိုးလုံးသွားပြီအမိုးလုံးသွားတဲ့အိုးအိမ်ဟာကြာရှည်ခိုင်ခန့်တယ်လို့အသုံးဝင်တယ်လို့မိမိရဲ့စိတ်ကလေးမှာတတိဝရိယသမာဓိပညာတရားတွေနဲ့မိုးနိုင်သည်ရှိသောမိမိရဲ့စိတ်ကလေးကိုကိဋ္တာမိုးတွေမဝင်ကိဋ္တာမိုးမဝင်တဲ့အတွက်ကာယကံဝစီကံမနောကံအလုံးအဆင်ပြေပါသည်အဲဒါလို့ကာယကံဝစီကံမနောကံအဆင်ပြေတဲ့ပုဂ္ဂိုလ်အတွက်ကိုယ်စိတ်ကလေးကိုစောင့်ရှောက်တဲ့ပုဂ္ဂိုလ်အတွက်စိတ်ထားကောင်းတဲ့ပုဂ္ဂိုလ်အတွက်ပြည်ရင်လက်ဗတ်တံဗတ်တံမရဏံဟောတိကောင်းမြတ်တဲ့သိခြင်းနဲ့သိတယ်လို့ခေါ်တယ်။ဘာနဲ့သိတယ်လို့ခေါ်တယ်။ကောင်းမြတ်တဲ့သိခြင်းနဲ့သိတယ်လို့ခေါ်တယ်။သိပြီးလို့နောင်ဘဝနိဗ္ဗာန်မရောက်သိဘူးဆိုလည်းပဲကောင်းရာဒုက္ခတွေကိုမလားတဲ့။နှစ်ယောက်စိတ်ကိုဆောင်းလျှောက်တဲ့သူရဲ့မဆောင်းလျှောက်တဲ့သူရဲ့မကွာဘူးလားကွာလား။စိတ်ကလေးဖြူပါသည်စိတ်ကလေးစင်ပါသည်စိတ်ကလေးကြည်နေပါသည်စိတ်ကလေးတန်ရှင်းပါသည်မိမိစိတ်ကလေးကိုဆောင်းလျှောက်လို့တတိနဲ့စောင့်ရှောက်ဆိုရင်ဟိုတနေ့ကပြောခဲ့ပြီးသားအာယုံမမိတဲ့တတိလားအတိမမိတဲ့တတိလားဘာမမိတဲ့တတိအတိမမိတဲ့တတိဆိုရင်ဒီနေ့အတိလေးကိုပြောလိုက်ဆက်မှာဟေးစိတ်ထားလဲကောင်းစိတ်ကောင်းလဲထားမှာနိဗ္ဗာန်ရောက်မယ်စိတ်ထားလဲကောင်းစိတ်ကောင်းလဲထားမှာနိဗ္ဗာန်လဲရောက်မယ်လူချမ်းသာနဲ့ချမ်းသာဓမ္မချမ်းသာလဲဖြစ်မယ်အိမ်သူအိမ်မဆင်မျိုးပတ်ဝန်းကျင်အနေနဲ့အချင်းပြေမယ်တဲ့မိမိအရေးကြီးတာကသူတို့ကောင်းကောင်းမကောင်းကောင်းဘာလို့ရမှာလဲကိုကိုယ်ကိုယ်ကိုပြန်တည်ရလိုက်ကြသမ်းမစိတ်ကိုအရှုပ်မခံမနဲ့စိတ်ကိုဘယ်လိုနေမလဲရှင်းအောင်နေမလဲစိတ်ကိုအနောက်မခံမနဲ့စိတ်ကိုကြည်အောင်နေမလဲဟုတ်လားစိတ်ထားကောင်းရင်စိတ်ရှုပ်မှလားရှင်းမှလားဟုတ်လားစိတ်ထားကောင်းရင်စိတ်နောက်မှလားကြည်မှလားမေးကြည့်ပါဦးမယ်ဒီအလုံးလမ်းလူတွေအခုဆက်ပြားစိတ်ထားလားလားလျှော်နေပြီလားဟမ်လျှော်နေပြီလားမင်းပြန်တရားကြံတော့တာ
အဲ့တော့ခါကြတော့ဦးဇင်းတို့နောင်တော်ကြီးလာဟောဦးမှာပါအခုဆက်ပြယူယူပြီးရှော့နေပြလားဆောင်းနေပြလားလက်နောက်လေးနဲ့လေဆက်ပြဘရုတ်ဒီပါလေးနဲ့လှုပ်သေးလားရက်ဒီပါလေးနဲ့တော်တော်ရှော့ပြီးလားဦးဇင်းတို့စံပြီးတရားဟောကြတဲ့ကူကဆက်ပြနဲ့လူရေနဲ့စိတ်ဆက်ပြကျော်ပြီးတော့စိတ်ကလေးကိုဖြူစေအောင်မလုပ်ပေးမလို့တော့ဟုတ်လားစိတ်ချကောင်းမှဖြူစေမှဒီစိတ်ကလေးကိုဖြူစေအောင်ထားလိုက်စမ်းမှအညစ်အရှုပ်အနောက်အပေးအရေးလုံးဝမထားနဲ့ဟုတ်လား။ဩသူတော်ကောင်းတို့ကိုယ်စိတ်ကလေးကိုကိုပြန်ကြည့်လိုက်စမ်းမှ။ဦးဇင်းတို့ဟိုတနေ့ကတော့ယောဂီတွေပြောလိုက်တယ်။ယောဂီတွေစိတ်ကဘာလဲတူတယ်လဲဆိုတော့ဆေးရစကားလာဝင်တာ။အနည်း30လောက်မလျှော်ပဲထားတဲ့လက်နည်းစုံ။တွေ့ဘူးလား။တွေ့ဘူးတယ်နော်။ဟုတ်တယ်မလား။အနည်း30လောက်မလျှော်ပဲထားတဲ့လက်နည်းစုံတွေခေါင်းကြီးကျောင်းလာပြီးတော့တရားစခန်းကျမှာဆက်ပြားဆွဲလိုက်။ရေးသေးနဲ့နှူးလိုက်လက်ကလေးပနောင်လေးနဲ့ပုတ်သွားလိုက်အလုံးမဟာသမီးဝတိတဲ့ကလေးခါသွားလိုက်ဒါလေးပြစ်ထားခဲ့ခုတပြေးပြေးနဲ့တော့လူးမလာဘူးလားလူးလာလားဒီလေးတွင်ပြန်လဲလို့လိုက်အောင်ရေကိုနောက်ညှိနေတာပဲမြင်ဘူးလားခင်းနှစ်လောက်မလျှော်ပဲထားတဲ့တနည်းစုံဘိုးသူတော်ကောင်းတို့ခင်းနှစ်သားခင်းနှစ်သမီးကဘယ်နှစ်နဲ့မလျှော်ပဲထားသည်ခင်းနှစ်မလျှော်ပဲထားတာအနည်း20ဆိုရင်ဟုတ်လားဒီလူတွေဘယ်လောက်ရှိပြီးတော့မလျှော်တာဟမ်ကိုယ်တည်းနဲ့မှဖြစ်နေတာ။ဘိုးသူတော်ကောင်းတို့ကိုယ်စိတ်ကလေးကိုကိုပြန်ကြည့်သမှကိုယ်စိတ်ကလေးကအရင်ကဗာနဲ့တူခဲ့တဲ့လက်နီးစုံသာသနာနဲ့တွေ့တုံဆရာကောင်းတမန်ကောင်းတွေနဲ့တွေ့တုံမလုပ်ရတာလေ။ကျော်ရတာအခုတရားနာလာတာလားလားကျော်တာလား။အမေကြီးကတော့ပြောင်းမဲတညာလည်းတော့ရမယ်ညီကြီး။အမလေးသူတို့စိတ်ဘယ်တော့မှမပြောင်းဖြစ်လာလဲမသိပါဘူး။ဒီလိုပြောလိုက်ကြတော့မြန်မြန်လျှော်လိုက်ကြတော့အခုစိတ်ဘယ်တော့မှပေါ်လာတာ13ညရှိပြီဦးနဲ့ပေါ်လာဟုတ်တယ်မလား။ဘုန်းကြီးတို့ဥဒိနာသာရကနဲ့ညပေါ့ဆက်သုံးရရှိပြီးဟောပေးတာကဲလျှော်လိုက်ပြီးတော့ချူးတင်သွားပြီတဲ့ချူတယ်တော့တွေးတယ်နော်အားကောင်းလေတော့ကောင်းမှချူကြီးကောင်းလားအဲ့ကဘူကြီးကောင်းတယ်တကယ်လျှော်လိုက်ပြီးပြောင်းသွားပြီပြောင်းသွားတော့ရည်ရည်ညှိလိုက်တယ်လည်းဒီလိုသိတယ်နော်ညှိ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 ပြီးတော့ကဲနေလမ်းလေအရင်ထဲလမ်းလားနေပူတဲ့လမ်းလားတော့ဘာဖြစ်လို့တော့ညနေ6:00ပြီးပို့ပြီးတော့ဘာဖြစ်လဲချူအောင်ပေါ့အဝတန်းလေးမှာလမ်းမီနေကလည်းပူလိုက်တာမလို့ပြောမနေနဲ့တော့နေကလည်းပူချက်တော့ဖြူသွားပြီနော်တော့ကိုဖြူသွားပြီဖြူကိုပွေးနေပြီဆက်ပြကလည်းကောင်းတယ်ခနှောင်းနဲ့လည်းပေါက်တာကောင်းတာပေါ့ဒါပေမဲ့သူကခနှောင်းနဲ့ပေါက်တယ်မဟုတ်ပေါက်မယ်လို့ပြောပြောနေတာလက်နဲ့သူတို့လက်နည်းစုပ်ကလက်နဲ့ကိုပုတ်မရတော့ဘာလဲပေါက်မရတာလက်ရဲတော့မှမရှိပဲကိုကဲနေပူလမ်းလိုက်ပြီနေပူလေးလမ်းထားလိုက်ပြီဖြောက်သွားပြီအဲ့ဒီဖြောက်သွားတဲ့လက်နည်းစုပ်ဟုတ်တယ်နော်လက်နည်းစုပ်ဖြောက်သွားပြီဖြူသွားပြီပေါ့အဲ့ဒီတနည်းစုံလေးကိုနှခမ်းပန်းနဲ့တက်ကြီးလေးနဲ့ဆက်ရေးပြီးတော့ပန်းလေးပါလေးပုံခေါ်ပြီးတော့လေလက်ကင်မွာလုတ်မလား6 6ပါပြီးတော့ဖြူလဲဖြူတယ်နော်လက်ကင်မွာလုတ်ဖို့စိတ်ကူးမလားလေးဖို့ကြောင့်ပြန်ထားမလားကြပြန်ရတော့မဟုတ်တော့ဘူးကိုင်းအမလေးဟုတ်လားဟမ်တနည်းစုံကောင်းလားလေးဖို့ကြောင့်ပြန်မထားဘူးလားအိတ်ဆောင်လေးပြန်မလားလေးဖို့ကြောင့်ပြန်ထားမလားဘောသူတော်ကောင်းတို့ကိုယ်စိတ်ကလေးကိုကိုပြန်ပြီးတော့မြင်လိုက်ကြစမ်းမှကိုယ်စိတ်ကလေးကိုကိုပြန်ပြီးတော့ပြင်လိုက်ကြစမ်းမှမိမိတို့လက်နည်းစုပ်ကနေပြီးတော့ဖြူအောင်ဆိုင်အောင်ဖုတ်မယ်ဆိုလို့တကယ်ဖြူစင်လာသည်ရှိတော့မိဖို့ကြောင့်ပြန်ထားရမှာလားနှခမ်းပန်းလေးလုံးပြီးတော့လေလက်ချုပ်ကလေးလိုက်ပြီးတော့လေညနာတော့ကိုလည်းမကောင်းဘူးလားဒါကြောင့်မို့ကျေးဇူးတော်ရှင်ဓမ္မဒုတာဆရာတော်ဘုရားကြီးကအဆုံးမှာတည်းမှာဗာပြောတော့ဆိုတော့ကိုယ်စိတ်ကိုစေတဲ့လက်နည်းစုပ်လားဘဝပြူလားလို့အိုသူတော်ကောင်းတို့ကိုဘောတဏ္ဏမကြွလိုက်ဇမ္မာနဲ့အဲ့ဒါကမထမ်းအလုံးကိုစိတ်ကိုစစ်လိုက်ကြပါကုန်တော့နေတတူကစစ်လိုက်ကြပါကုန်တော့အချိန်တိုင်းစစ်လိုက်ကြပါလကုန်တော့ကိုစိတ်ကိုပြန်စစ်လက်နီးစုပ်လာပဝါပြူလာသွားပြီညိမ့်ညိမ့်ပြီအလုံးလေးလုံးကုန်ပြီဟုတ်လားကိုစိတ်ကိုပြန်စစ်ဇမ္မာလက်နီးစုပ်လာပဝါပြူလာဩသူတော်ကောင်းတို့ကြည့်လိုက်ကြပါကုန်တော့လျှော်ပြီးဖို့ပြီးဟောပြီးပြောပြီးလို့တရားတော်တော်သိလို့ထူကြည်လဲကောင်းတယ်ဟုတ်လားခနှောင်းနဲ့ပေါဝါသူကလည်းခနှောင်းညောင်းတယ်ဒီလောက်လျှော်ဖို့ပြီးလို့ဖြူစင်ပြီးတော့နေတဲ့ဖြူစင်နေတာကိုလက်ကင်မွာလောက်ဖို့စိတ်မကူမျက်နှာပုတ်ကွာလောက်ဖို့စိတ်မကူဘယ်ပြန်ထားခြင်းနဲ့မိဘိုးကြောင်ဟုတ်လားဒီဘုကြောင်နဲ့သွားထားပြန်တော့လက်နီးစုပ်ကလေးကိုကြည့်လိုက်စမ်းမှသူများကင်တာကြိုက်လားမကြိုက်ဘူးလားဟုတ်တယ်ကျိတ်လို့ကိုပဲသူပါခဲပြန်ပြေးတာတော့အခုဒီလူတွေကမော်ပြီးတစ်ခါတည်းတန်းလိုက်မှလားမိဖို့ကြောင့်လည်းပြန်ပြေးမှလား
မခေါ်ဘူးမခေါ်ဘူးတို့เจ้ามาลูอุยงဖြစ်မခံနိုင်ဘူးလို့ပြောပြီးသားဟုတ်လားနေတော့ရွယ်တော့ကတော့တို့ရတို့ကိုလန်ကိုလန်နဲ့လှုပ်ချင်တာလှုပ်ပြောချင်တာပြောသွားချင်တာသွားပြောအဲ့ဒါကြီးမှဘုန်းကြီးကြောင့်ဘာလာလောက်ပါတော့ကဟုတ်လားချင်းမုံထုရမလို့ဖြစ်နေပြီချင်းကျူရှာထားမလို့ဖြစ်နေပြီဘာလို့ပြောတော့သိတယ်မလားခေါ်ဘူးလက်မခံဘူးဘယ်သူမှအိုးသူတော်ကောင်းတို့ကိုယ်စိတ်ကလေးကိုပြန်ကြည့်လိုက်ဇမ္မာသာသနာနဲ့တွေ့တော့ရှော်ပေးဖို့ပေးဟောပေးပြောပေးတဲ့ဆရာတော်တန်ခါတော်တွေရှိတော့တရားကောင်းဆက်ပြမုတ်တိနဲ့ကျုံရတော့ကြည့်တဲ့ကောင်းလေတရားကဟုတ်လားမဖြူလားဖြူလားအလုတ်ဖြူစင်းလာတဲ့အဝတ်ကလေးကိုလက်ကင်ပွားလုတ်မလားမျက်နှာတုပ်ပွားလုတ်မလားလက်နှီးတုပ်ပြန်ထားမလားဒါပြီးမဖြူတဲ့လူတွေကလက်နှီးတုပ်ပြန်ထားမယ်ဟာလေလက်နှီးတုပ်နှီးဖို့တည်းပြန်ထားပြန်တော့ကြည့်လက်နှီးတုပ်ဆိုတာဘာလုတ်တယ်ဟိုလူကအပူမခံရင်ကိုယ်ကောက်ကြိုက်ကြိုင်ဒီအိုးဟိုလူကအပေးမခံရင်ကိုယ်ကောက်ကြိုက်ကြိုင်ဒီအိုးကိုယ်လူကကြီးမကွာကြီးကိုကောက်ကိုင်းကိုင်းဒီအိုးတခါလေးထုတ်ချရာလေးတုတ်ပြီးဟုတ်လားမိဖို့တဲ့ကြာကြရာလေးကြာဟင်းနေပိတ်ကြရာလေးပိတ်ဘာလေးနဲ့ပဲတုတ်လားဟိုသူတော်ကောင်းတို့ကိုကိုကိုမေးကြည့်လိုက်သမှာကိုအိမ်မှာကိုနေတာပဝါပြူလို့နေတာလားလက်နှီးစုပ်လို့နေတာလားအမေဆိုရင်လည်းအမေသားကပူပြန်ပြီးသမီးကပူပြန်ပြီးအကိုက်ခံအေးပြောလို့အမေရဟုတ်လားအဖေဆိုရင်လည်းအဖေကိုသားသမီးတွေကပြောသည်အဖေကအမေအဟုတ်ကြီးမက်လို့မရှိလို့အမရှိမှဖြစ်ဘူးဟုတ်လားလက်နီးစုပ်လေးကလည်းတွေ့ချင်တော့သူရှိလို့နော်သူမရှိခင်ဗျားဘယ်လိုကြိုင်မှာတော့ဟုတ်လားဒီလူတွေကလက်နီးစုပ်ဖြစ်ချင်တာပဝါဖြစ်ချင်တာကြီးပြေတာအဲ့လိုဆိုခင်ဗျားဘယ်လိုလုပ်ချက်မတော့ဟောသူတော်ကောင်းတို့ညံနန်းလေးနဲ့အာယုံပြုတ်ကြီးလိုက်ဆမ်းမှာဟိုလူအကြီးတွေအပူတွေကိုကြိုင်လာသည်ဟုတ်လားကိုအပူများတာလားသူတို့အပူများတာလားဟမ်ဘုဒ္ဓပူများတာတော့ဟုတ်တယ်လားလူကြီးဆိုပြီးသွားပြီးနေတာကဟိုလူကလာကြိုင်လိုက်သဘောကျပေးကြိုင်လိုက်ပြန်ရောဒီသူကလာကြိုင်လိုက်ပေးကြိုင်လိုက်သဘောကျပြန်ရောသားကကြိုင်လိုက်သမီးကကြိုင်လိုက်တူကကြိုင်လိုက်တူမကကြိုင်လိုက်ဆွေကကြိုင်လိုက်မျိုးကကြိုင်လိုက်အမလီဟိုနေကပြက်လာတဲ့လူတွေအိမ်လာသေးခဲ့ဟုတ်လားခေါ်ကြလို့ခေါ်တယ်လားအကင်ခံရင်လို့လားပြန်ရတော့ပြန်ရတော့ဟောလိုက်ရတော့မှမဟုတ်ဘူးမင်းကပဲပြောခဲ့သေးတယ်ကလေးလေးမွေးနေတရားပွဲခေါ်ခဲ့လို့အဖွားအကြောင်းပြောရင်လည်းအဖွားကသူ့ကိုလက်နီးတုပ်လို့ပြောလို့ဆိုငိုပါလေရောအဲ့လိုပဲငိုကြတယ်ဆိုတော့ဒီလူတွေကတေဖို့ပဲကောင်းတော့တယ်ဟုတ်လားအိုးသူတော်ကောင်းတို့ညံနန်းလေးနဲ့အာယုံပြုတ်ကြည့်သမှဘသူအကိုင်းခံရင်လို့ကိုကိုကိုလက်နီးတုပ်လုပ်နေတာလဲညီရောထားပါသည်ဒီနဲ့ကျော်ပေးပါသည်ဒါပြန်ပြီးကျူလာတော့ပွားချုပ်မလားမီးဖို့ပြန်သွားမလားဟမ်မယုံညာတာအဲ့ဒါညာတာဟုတ်လားအခုတော့အိမ်ကမာလိုက်တယ်မို့လားအမေစိတ်မိုးမချုံနဲ့ဆိုတာလေဟုတ်လားအမေဘယ်သူနဲ့ပြန်မာတော့အမေမိုးမချုံနဲ့ဟိုသူတော်ကောင်းတို့ကိုဖို့တန်တန်မတွေ့လိုက်နဲ့ဘသူအကင်ခံရင်လို့လူလာဖြစ်နေတာလေသားကိန်းနာကိုသဘောကျသလားသမီးကိန်းနာကိုသဘောကျသလားအမေကိန်းနာအဖေကိန်းနာခင်မွန်းယောက်ျားကိန်းနာတနည်းမယားကိန်းနာဖွေးဒီမျိုးဒီကိန်းနာဒီလောကလုံးငါမရှိမပြီးဆိုတာလက်နည်းဆုံးနှစ်ပေါင်းဘလောက်ကြာပြီဒီအိမ်မှာငါမရှိမဖြစ်ဆိုတာကိုယ်လက်နည်းဆုံးနှစ်ပေါင်းဘလောက်ကြာပြီပြန်ကြည့်လိုက်သမှဒီလောက်တောင်ခိုးရက်နဲ့ဒီလိုပုံနေနေနိုင်ရင်အံ့အံ့နဲ့ဒီလိုမနေတော့ဘလို့နေရမှာလဲဟုတ်တယ်မလားဒီလိုပဲနေရမှာပေါ့ကိုယ်လက်နီးဆုပ်ဖြစ်ပြတာကိုကလက်နီးဆုပ်ဆိုတော့ကဲဘုရားရှင်ပေါ်ထားမလားဟိုသမင်းသားတဲ့ဇပွဲပေါ်ထားမလားမိဖို့ဘေးနားထားမလားမိဖို့ဘေးနားထားမလားဒါခါလေးသမင်းဦးပေါ်မတည့်မရောက်ဘူးလားသမင်းကပြစ်တင်သွားလိုက်ဟာဘယ်သူကပြစ်တင်လဲမလေးလက်နီးဆုပ်ကလေးတော့တော့ကြတော့ခဏလေးငါလာတိုင်းမယ်ခဏလေးငါလာတိုင်းမယ်သူမအားကြလို့ဆိုမိဖို့ပေါ်တင်တင်လိုက်တော့ပြစ်တဲ့သူကပြစ်တင်လို့ပြစ်တော့လေလက်နီးဆုပ်ကကဲကြောက်ဝက်တာအပေါ်မှာတစားကတစ်ဖက်ကအောက်ကျနေတော့လေကဲဘယ်သေးလေးရောက်သွားဟမ်ဟုတ်လားအမလေးဒဏ္ဍိတော့မီးလောက်ပြီဆိုတော့မွေးလာညော်လာဘယ်တော့ညော်တော့အဲ့ဒါကြောင့်ကလေးတွေကပြောနေတာကလေးတွေကပြောနေတာဟာဘွားတော်ကြီးညော်နေတယ်ဟဲ့သွားစို့ဟုတ်လားဘွားတော်ကြီးညော်နေတယ်သွားစို့ဟာဘိုးတော်ကြီးညော်နေတယ်ဟဲ့သွားစို့အိုးသူတော်ကောင်းတို့တတိတံဝေကရလိုက်ကြပါကုန်တော့ကိုစိတ်စီပါဘဝပြုဖြစ်ခြင်းလားလက်နည်းစုပ်ဖြစ်ခြင်းလားကိုကိုကိုပြန်မေးလိုက်သမားကိုကိုကိုပြန်တွေးလိုက်သမားမတိတုံးကသူများအကင်ခံရတဲ့လက်နည်းစုံသာသနာနဲ့တွေ့တုံးတရားပွဲနဲ့တွေ့တုံးရှော်မဲ့ဖွင့်မဲ့သူရှိတော့ဖလောင်းနဲ့ပေါက်မဲ့သူရှိတော့အျော်ခံလိုက်ကြပါကုန်တော့
ရှုစင်ပြီးပြီရှိတော့မိဖို့ကြောင့်ပြန်သွားမလားသွားမှာပါပဲသွားမှာပါပဲမရဘူးမသွားဘူးလားဟုတ်ကဲ့လားလူကလာမသွားတာလေဒီအိမ်မှာငါမရှိမဖြစ်ဘူးတက်ရှိတဲ့ကြော်ပြတော့လည်းမဟုတ်ဘူးအရှင်ပြတို့ကမတည်ဘူးညာရင်းညတာကြတော့တပည့်တော်တို့ကမှနုံနုံကြကြဟုတ်အမလီပို့ဖို့တည်းနဲ့မတွေ့နဲ့တော့ကိုကိုကိုသဘောပေါက်လိုက်စမ်းပါเอ๊ะเนเน่กว่าเพลันบดุญ่อซอนนั้นนี่เดบดุป่าแล้วบดุเล็บนี้ส่งไปใช่มั้ยฮะญ่อซอนนั้นนี่เดเล็บนี้ส่งมีหลองนี่ล่ะไม่ได้โอ้ตูรอกองโนดีไอ้มางาไม่ฉิไม่ผิดดากะเล็บนี้ส่งเนียละกางาไม่ป่าไม่ปี้ดากะเล็บนี้ส่งกูสึกตะลีกูกูเปลี่ยนจิไล่ซ้ํามากูก็มีเนี่ยไม่หลองกินมาปุญ่อนนั้นเนี่ยไม่ถั่วกินมาปุตูรอกูก็ชี้จัดซะบาลึกแค่โตผิดกินแค่โลกูญ่อกินโนญ่อดาล่ะตูรอช่องล่ะအမကြီးပြေကကိုကိုကလက်ပြုတ်ပြေလို့ညော်တဲ့ဥစ္စာများသူတို့ကြောင့်လုပ်သေးတယ်ဒိဋ္ဌေကဟပတိအရက္ခိတေကာယကမ္မံတိအရက္ခိတံဟောတိဒိဋ္ဌေအရက္ခိတေဝစီကမ္မံတိအရက္ခိတံဟောတိစိတ်တေအရက္ခိတေမနောကမ္မံတိအရက္ခိတံဟောတိကိုယ်စိတ်ကလေးကိုမဆောင်လျှောက်ဘူးဆိုရင်ညော်နဲ့နေထွက်၍နေကြလေကုန်၏ကာယကံဝစီကံမနောကံတကယ်နိဗ္ဗာန်ရောက်ကြောင်တရားအလုတ်အထုတ်ခြင်းနဲ့ဆိုရင်ကိုယ်စိတ်ကလေးကိုစောင့်ရှောက်ဘလို့စောင့်ရှောက်မလဲပဝါပြူလေးလို့နေဟုတ်လားဘသူအကင်မှမခံနဲ့အကင်ခံရင်လည်းထဏလေးပြန်လျှော်လိုက်အမှန်ကဘဝဖြစ်ရင်တော့လူဘဝမှာလူလိုနေရင်တော့ကျုပ်ကမှလျှော်ဟိုကပြေးမှာပါပဲခင်မွန်ယောက်ျားဆိုရင်ဇနီးမယားဇနီးမယားဆိုရင်ခင်မွန်ယောက်ျားမိဘဆိုသားသမီးသားသမီးဆိုမိဘဒီမိသားစုတွေလီလာမှာတော့တယောက်နဲ့တယောက်အကင်မခံဘူးလားခံရမှာလားအဲ့တော့မိမိစိတ်ကလေးကိုမဲသွားတာနဲ့မလုပ်လိုက်နဲ့မဲသွားတာနဲ့ရှော့မဲသွားတာနဲ့ရှော့မဲသွားတာနဲ့ရှော့ဘလောက်ကောင်းလိုက်မလဲတွေ့ကြည့်သားမဲသွားပြီးကြည့်လိုက်ဟိုတလောက်တော့ခေတ်ဆမ်းရှိတယ်ပေါ့မဲသွားပြီးကြည့်ဟိုတလောက်တော့ခေတ်ဆမ်းရှိတယ်ပေါ့ဟိုဒီဘက်ကမဲဟိုဘက်နံပြီးတော့မျက်နှာတုံ့မယ်လေဒီဘက်ကမဲဟိုဘက်နံပြီးမျက်နှာတုံ့မယ်လေမထူးတော့ဘူးမျက်နှာတုပ်ကွာရှော့မယ်လေတော့တော့မိဖို့ကြောင့်လည်းရောက်တော့တာပဲဟုတ်သူတော်ကောင်းတို့ကိုကိုကိုပြန်ကြည့်လိုက်သမှတကယ်နိဗ္ဗာန်လိုလားတယ်ဆိုရင်ဘာကိုစောင့်ရှောက်မဲသတိလေးနဲ့စောင့်ရှောက်လိုက်သမှပတ္တံဝရိယသတိသမာဓိပညာနဲ့စောင့်ရှောက်လိုက်သမှစိတ်စောင့်ရှောက်ပြီးအာထုတဲ့နိစ္စရာတခြားမထင်နဲ့ကိုစိတ်ကိုအညစ်မခံကိုင်းကျင်လာတယ်ကိုင်းကြပါစေပေးကျင်လာတယ်ပေးကြပါစေချက်ချင်းပါလုပ်နေလျှော်မဲဟုတ်သူတော်ကောင်းတို့မြင်မြင်သမျှအခင်းအာယုံကိုစိတ်ကိုလာကိုင်းပါသည်ကြကြလည်းအတန်မျိုးစုံကိုယ်စိတ်ကိုလာကင်ပါသည်နန်းနန်းလည်းအနံ့မျိုးစုံကိုယ်စိတ်ကိုလာကင်ပါသည်သာသာလည်းအရသာမျိုးစုံကိုယ်စိတ်ကိုလာကင်ပါသည်ရှိတိလည်းအတွေ့အထိမျိုးစုံကိုယ်စိတ်ကိုလာကင်ပါသည်စဉ်းစားလည်းအတွေ့အကြံမျိုးစုံကိုယ်စိတ်ကိုလာကင်ပါသည်ဟောဒီစိတ်ကလေးပဝါပြုဖြစ်အောင်ထားလဲပဲနည်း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 တော့အာယုံနဲ့စိတ်နဲ့ဆုံအာယုံနဲ့စိတ်နဲ့ဆုံအတိမခံရဘူးလားခံရလားအဲ့ဒီခါရတဲ့အခိုက်မှာမိမိမှာတတ္တဝရိယတတိသမာဓိပညာငါစိတ်ကိုအညစ်မခံဘူးဆိုရင်ဆုံးနှမအာယုံပေါ်မှာကြိုက်တယ်လဲမလားမကြိုက်ဘူးလဲမလားကြိုက်တယ်မကြိုက်တယ်ဘာမှမသိတာလဲမလားဘာဖြစ်လို့လဲဆိုတော့မိမိစိတ်မှာလောဘမကပ်ဘူးဒေါသမကပ်ဘူးမောဟမကပ်ဘူးအရေးကြီးတာကမိမိစိတ်မှာလောဘဒေါသမောဟမကပ်ဖို့ဘာလို့မကပ်တာတော့လို့မေးရင်ငါစိတ်ကလေးလက်နည်းအဖြစ်မခံဘူးလောဘအဆိုးမခံဘူးငါစိတ်ကလေးလက်နီးအဖြစ်မခံဘူးဒေါသအဆိုးမခံဘူးငါစိတ်ကလေးလက်နီးအဖြစ်မခံဘူးမောဟအဆိုးမခံဘူးကိုယ်စိတ်ကလေးကိုလောဘဒေါသမောဟကိလေသာတွေနဲ့လာပြီးတော့တုပ်ပြစ်နေကြတာတွေတပုံကြီး။ဒါအကြောင်းပြုပြီးတော့လောဘဒေါသမောဟအပိအဆွန်းအကွက်တွေသွန်ထင်းရနေကုန်၏။သမီးအကြောင်းပြုပြီးတော့လောဘဒေါသမောဟအပိအဆွန်းအကွက်တွေကိလေသာတွေသွန်ထင်းရနေကုန်၏။ကိလေသာဆိုတာတခြားမဖြစ်နဲ့စိတ်ဘဝပြူလေးကိုညစ်အောင်ထင်းတဲ့အဆွန်းနေဟုတ်လားဒါနဲ့တရားလို့အားထုတ်တယ်ဆိုတာဘာဝနာပန္နမနောကမ္မမေဝစိတ်လုံးတဲ့စိတ်ကိုဘာဖြစ်အောင်လုပ်ရမှာလဲရှူနေအောင်စင်းနေအောင်ကြည်နေအောင်လင်းနေအောင်ဘသူအကြောင်းပြုပြီးတော့မှလောဘမဖြစ်နဲ့ဘသူအကြောင်းပြုပြီးတော့မှဒေါသမဖြစ်နဲ့မိဘမိဘဝတ္တရားရှိတဲ့သားသမီးသားသမီးဝတ္တရားရှိတဲ့ပြုနိုင်လားပြုမပြုနိုင်လားမပြုနဲ့ပြောနိုင်လားပြောမပြောနိုင်လားမပြောနိုင်တဲ့စဉ်းစားနိုင်လားစဉ်းစားမစဉ်းစားနိုင်လားမစဉ်းစားနဲ့စဉ်းစားနိုင်တယ်လည်းမစဉ်းစားနဲ့ပြောနိုင်တယ်လည်းမပြောနိုင်ပြုတ်နိုင်နိုင်နဲ့မပြုတ်နိုင်ပြုတ်တင်မှပြုတ်ပြုတ်တင်မှပြောစဉ်းစားတင်မှစဉ်းစားတဲ့အဲ့ဒီတတိဝရိယဉာဏ်လေးရှိနေတရားရှိနေတယ်ခေါ်တယ်။ဦးဇင်းတို့တကယ်ပြောရင်တော့ဦးဇင်းတို့တရားတွေတုတ်တယ်များသောအားဖြင့်ဟောခဲ့ဘူးပါတယ်ဝိပဿနာဉာဏ်ဆိုတော့ခွတ်ဆိုတစ်ချက်တည်းပြီးတယ်။အဲ့ဒီဝိပဿနာဉာဏ်မတိုင်ခင်ကသီလသမာဓိတွေဒါလည်းပြည့်စုံအောင်မိမိဘဝပြူလေးကိုမလုပ်ရတာလေ
အဖြူလေးဖြစ်အောင်ရှိုးနေရတာကဖြစ်တာဟုတ်လားဟိုသူတော်ကောင်းတို့ပဝါလေးဖြူအောင်ရှော်ရတာကဖြစ်ပါလိပဝါလေးဖြူလို့မျက်နာတုပ်ရတာကလွယ်လွယ်လေးဝိပဿနာဆိုတာပဝါဖြူလေးနဲ့မျက်နာတုပ်တော့တော့မကြဘူးဟုတ်လားတကယ်တမ်းကျတော့ဒီပဝါလေးကိုလောဘဒေါသမောဟကိလေသာအစွန်းအချင်းတွေအငြင်းမခံအောင်တားကြောင်တမိကြောင်ခင်မွေးရောက်ကြောက်ဇနီးမယားကြောင်စီးပွားရေးကြောင်လူမှုရေးကြောင်ပညာရေးကြောင်ဘာအကြီးကြောင်မှကိုယ်စိတ်ကိုကိုတို့ဖြူလာဒီလူတွေရဲ့စိတ်ဖြူလာနေရောလမ်းပြီလားခါပြီလားတင်းတယ်ဟာမလို့မိဖို့ကြောင်ဘောသူတော်ကောင်းတို့ဘဝတန်ត្រာတစ်လျှောက်လုံးကမိဖို့ကြောင်နဲ့ကမထွက်ခဲ့တဲ့ဒီလက်နည်းလုံးလည်းနည်းစုပ်ကိုအကြောင်းတစ်ခုပြုပြီးတော့ဘယ်သူမှလျှော်လို့မရှိပါကုန်မိမိတို့ရဲ့စိတ်ဟာလက်နည်းစုံနဲ့ရှိခဲ့ကြလေကုန်၏ငါးနှစ်သားက၅နှစ်အသုံးခံရသည်ဆယ်နှစ်သားသမီးက၁၀နှစ်အသုံးခံရသည်အနှစ်၃၀သားကအနှစ်၃၀အသုံးခံရသည်ကိုယ်စိတ်ကလေးဘလောက်ပြင်းညစ်နေတယ်လဲပြန်ကြည့်ဟုတ်လားမြင်မလို့သိပြီလားသမီးတို့ကလာတယ်တပည့်စိတ်ကောင်းထားတာပဲပြတခါလေးစိတ်ကညစ်ညစ်သွားတယ်စိတ်ကောင်းထားလို့ကိုမရဘူးပြဘေးဘုံမှာအစားရတဲ့ကွာလက်နီးစုပ်ကိုဟုတ်လားအော်လက်နီးစုပ်ကိုစိတ်ကလက်နီးစုပ်ဆိုတော့လာသမ ्या ဧည့်သည်ကိုမျက်နှာတုပ်ဖို့ပေးလို့ရမလားအဲ့တော့ဘေးအာယုံနဲ့တွေ့တွေ့ဒေါရဖြစ်ရောဘေးအာယုံနဲ့တွေ့တွေ့မကြိုက်ရောအမှန်ကမိမိကသာပဝါပြူဆိုရင်လည်းမျက်နှာတုပ်ချင်တဲ့လူလည်းပေးလို့ရတယ်ဘေးဧည့်သည်ကတူတည်းပဲလာလာပေးလို့ရပါသည်ဆရာတော်တန်ခါတော်တွေလာလဲပဲပဝါပြူလေးပေးလို့ရသည်လူဧည့်သည်တွေလာလဲပဝါပြူလေးပေးလို့ရသည်ကိုယ်စိတ်ကမြင်သည်များတွေ့သည်များကြားသည်များဆုံးသည်များနဲ့အချင်းမပြေတာဒီစိတ်ကဘာဖြစ်နေလို့ဟုတ်လားဒါတော့မေးကြည့်တယ်မဟုတ်လားလက်နည်းတော့ခုလျှော်ပြီးလားဟမ်ဟုတ်လားတို့တော့ဖြူဘူးလားဘောဘောတန်တယ်မလုပ်ပါနဲ့နော်ဦးဇင်းတို့ဟိုတနေ့ကပဲတရားစခန်းမှာပြောတယ်ဦးဇင်းတို့သာသနာပေါင်းမှာကျေးဇူးတော်ရှင်ဓမ္မတိတ္တဆရာတော်ဘုရားကြီးနဲ့တွေ့တရားစခန်းတစ်ချိန်နဲ့ဝင်ရတဲ့ဟောဘီတော့တရားစကားဝင်လိုက်တာခေရဲ့အဲ့ဒီကလေးကကိုယ်စိတ်ကလေးကိုသိတယ်လက်နီးလို့ပြန်ပြီးတော့အဖြစ်မခံနိုင်တော့ဘူးဆိုပြီးတော့ခုထိမထွက်တာကြီးပေါ့ဟုတ်လားတရားစကားဘယ်နှချိန်ဝင်ဒီလူတွေတရားစကားဘယ်နှချိန်ဝင်ဘူးအချိန်ချင်းပေါ့ဘယ်လိုအချိန်ချင်းလို့ဆိုတော့လျှော်လိုက်နေလမ်းလိုက်ဖြူလိုက်မိဖို့တည်းပြန်ထားလိုက်မိဖို့တည်းပြန်သုံးလိုက်ဟုတ်လားသုံးလိုက်ပြီးကြတော့ဗတရားစကားပေါ်ပြီးတော့ဘာလုပ်လဲကျော်လိုက်ကျော်လိုက်နေတန်းလိုက်တန်းလို့ဖြူပြီးဆိုလိုက်ဟုတ်လားမိဖို့တည်းကသူများပို့တာလားကောပို့သွားတာလားကောင်းတယ်ကောင်းတယ်ကောင်းတယ်ဘောဘတက်နေမတွေ့ပါနဲ့တဲ့စိတ်ထားလေးကောင်းအောင်လုပ်ပါလေဟုတ်လားစိတ်ထားကောင်းလို့ရှိရင်ပဝါပြူနဲ့တူပါတယ်ကိုယ်စိတ်ကလေးဖြူစင်ပါသည်တကားတော့အနာတပိန်တစ်သိကြီးစိတ်ကလေးကိုဖြူစိအောင်ထားလိုက်စမ်းမှစိတ်ထားကောင်းလေးနဲ့နေလိုက်စမ်းမှတတ္တဝရိယတတိတမာတိပညာနဲ့နေလိုက်စမ်းမှဘုသူဘာအကြောင်းကြောင်းကြောင်းမှထမ်းတော်တယ်ပြောမှာပေါ့ဘုသူဘာအကြောင်းကြောင်းကြောင်းမှလောဘလည်းမဖြစ်နဲ့ဒေါသလည်းမဖြစ်နဲ့မောဟလည်းမဖြစ်နဲ့ဘာသာမှမဖြစ်နဲ့တဲ့တကယ်တွေ့ကြည့်ကြည့်ရပြီဟုတ်လားသူများတို့ကကြည့်ရလားကိုလုတ်ခဲ့တာတွေကြည့်ရလားသူများဖြစ်တာကြည့်ရလားကိုဖြစ်ခဲ့တာတွေကြည့်ရလားဟုတ်သူတော်ကောင်းတို့ကလေးကစပြီးတော့ကိုကိုကိုမေးလိုက်စမ်းမလက်နီးစုပ်ပဲလုံတော့မလားပဝါပြူအဖြစ်ခံမလားပြောတော့အဲ့လိုပဲကိုပဝါပြူဖြစ်ကလားဒါပေမဲ့လက်ပြန်ဟောပြမလို့တော့ဘူးပေါ့ဟမ်အဲ့တော့မိမှုတိုက်ဖို့လိုသေးတာလားမိမှုတိုက်ဖို့လိုသေးတာလားဘောဘတန်တယ်မလုပ်ပါနဲ့တဲ့ဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်းသောတာပန်ဖြစ်ပြီးတဲ့အနာတပိန်တစ်ဖြည်းကြီးကိုဟောတဲ့တရားသောတာပန်ဖြစ်ပြီးသားအနာတပိန်တစ်ဖြည်းကြီးတော်စိတ်ထားကောင်းအောင်စိတ်ကောင်းထားအောင်လိုပါသေးတယ်ဆိုရင်တဲ့မိမိတို့လိုပုထုဇဉ်နေဆိုရင်လည်းစိတ်ထားကောင်းဖို့လေလိုတယ်စိတ်ကောင်းထားဖို့လေလိုပါသေးတယ်စိတ်ထားကောင်းလို့စိတ်ကောင်းထားစိတ်ကောင်းထားလို့စိတ်ထားကောင်းရင်စိတ်ထားကောင်းလိုက်စိတ်ကောင်းနေထားလိုက်စိတ်ကောင်းနေထားရင်လည်းစိတ်ထားကောင်းလိုက်စိတ်ထားကောင်းလိုက်စိတ်ကောင်းထားလိုက်ဆိုဘသူပုံမှန်မှကိုစိတ်ထားမကောင်းစရာမရှိတော့ဘူးတဲ့ဘလို့နေလို့ကောင်းလိုက်မလဲတွေ့ကြည့်သေးဘသူစိတ်ဆိုးမလဲဟုတ်လားဘုဒ္ဓတို့စိတ်ဆိုးအောင်မလဲဘုဒ္ဓတို့ဘာပြောအောင်မလဲဘုဒ္ဓတို့ဘာဖြစ်အောင်မလဲဆိုရင်တကယ်ပြောရင်ကိုယ်စိတ်မှာဘာမှကိုဖြစ်ပြာမရှိတော့ဘူးတဲ့အရေးကြီးတာစိတ်ကိုစောင့်ရှောက်သူများစိတ်လားကိုယ်စိတ်လားစိတ်တေရခိတေကဟပတိကာယဓမ္မံတိရခိတံဟောတိစိတ်တေရခိတေကာယဝတိကမ္မံတိရခိတံဟောတိစိတ်တေရခိတေမနောကမ္မံတိရခိတံဟောတိတခါကြီး
စိတ်ကိုစောင့်ရှောက်ရင်ကာယကံကိုလည်းစောင့်ရှောက်ပိဒါဖြစ်၏ဝစီကံကိုလည်းစောင့်ရှောက်ပိဒါဖြစ်၏မနောကံကိုလည်းစောင့်ရှောက်ပိဒါဖြစ်၏လှုပ်တာငြိမ်တာပြောတာမပြောတာမစင်းစားတာစင်းစားတာခေါင်းနဲ့မထင်းနဲ့တကယ်တမ်းစိတ်ကိုစောင့်ရှောက်ရင်ပြုသည်မကာယကံကုသိုလ်ပြောသည်မကာယကံကုသိုလ်စင်းစားသည်မနောကံကုသိုလ်ပြောသည်မဝစီကံကုသိုလ်အိုသူတော်ကောင်းတို့စိတ်မစောင့်ရှောက်ရင်တော့ဘာဒီလုံနေနေအကုသိုလ်ဟုတ်လားတရားစင်ရှိထိုင်ပြီးတော့စိတ်မဆောင်လျှောက်လေအကုသို့ပဲဟုတ်လားပြောပြောရှင်ရှင်ချမ်းချမ်းသာသာဓမ္မရမောတရားနဲ့မွေ့လျော်တရားနဲ့ပြောပြီးတော့ဓမ္မသုခတရားချမ်းသာလေးကိုရပြီးတော့နိဗ္ဗာန်တိုင်ဖြည့်ရရောက်နိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်သတည်းသာသာသာ